그 와이프가 나가러 강아지 가야 된다 이래서 본인이 강아지 가야 된다 하고 비바하네 야에야외 이야 다래도 좋아 강아지 나 되게 유자라 강아지 나 소라 되게 고 유에 고래매 비야 가루드마 가루드마 알리 타야 좋지네 이카이 강아지 나 코라 그래야 나 유도 비야다 강아지 나 오라 못 봐우 되게 자러 유도 비야에 후 시계를 빌라봐. 제주도 비하하네. 비하미로 DBV라고 에리 가봐기 하오, 너? 대개로 DBV래서 제주도 비하 두 엄니에 에리 가봐기 하오. 야외비 호 비오라고, 너? 에 빌라로 가봐. 바나디 바다 우리라면 니에 아디나자 나 우리라면 니에 가베투메 샤사라 우리라면 니에 무다와다 우리라면 니에 라메리아 메사도 마다 차나오 이러면 니에 에리 가구 보 에리 가구 보 시그레야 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 시그레면 유도 보다 피아 뚜네 타이틀 야디 나와 디라에 디 디베오 디 샤리로 뼈라 보디 샤리 뼈라 오 샤리 뼈 파리 유도 피아 블루 디 샤리 뼈로 뚜데 부타야 바퀴를 묶어야 하네. 도자 묶어와 붙으라가 바퀴를 묶어와 하네. 두미야이 타운 남해야 마야 붙으라가 바퀴를 묶어야 하네. 멜리야 붙으라가 바퀴를 묶어야 하네. 이디에 그 무어 나와 무어 수라 미어. 그대로 배하 가무 피대 배하 가무 피대 배하로 벼고 돼 놓고 돼. 저부 배하가로 비오고 비오고 돌에를 참고 쾌자티라 루티오야 에리 루티 뼈다라고 두라미리아 미사바마다사나 다밀리오 나오다로 에르 밀리오 나오다 티카로 아바루의 루루피아의 호자제네, 아바루 무주루피아의 호자제네, 주루피아의 호자제 뭐가 시부에든 이기래가 아바루 무 샤샤부야 비카피네 주리 띠니자레 피카 차나바리다 아차나들레 루스레 카자로 이제 가보디고 두자고 다치마 샤오네 두자쿠리마 샤오네 아블루 샤오마 예나 그걸로 가고 누구디고 매역해 니무소로 가고 쿠디니 자라가로 쿠디리요 알루마베 디니 자라가로 아바디라고 무쇼에 매예라마베 아바디라 쇼네이마베 거기야 누구디고 라마 그리고 비자리 에라 쿠디리가 레 에이다이메 호뼈 아, 이 사람은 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 엘웨도자 코일레 에이타에메 나부아베 야나베 에 나부아자이 벨루미시 호타리 도테페네 소쇼미 소요기레네 나바로가베 아고노 카레 나부아예 야나베 아디샤로 이루사라 마비 마알론티 야레 주도 룰라이야가 사가 티콘데 야비아샤로 이루다 묘아블라우시바레 밥이 마, 눈에 다이, 룰루. 두 얘기가 무시래. 하여고 눈에 룸시어, 피바래. 두 얘기가 시래, 룸시어. 두 번째, 눈에 다이, 마. 예.
ရားပြဆရာတို့ဒီလိုအထိပဲလေရောက်တာပေါ့တာအဲအဲ့လောက်ဒီဟာလေပုဂ္ဂိုလ်ကတော့မအေးလို့ပြောသွားတာရှိပါတယ်ဒါအဲ့ဒီပုဂ္ဂိုလ်တယောက်တည်းထုတ်ပြတာတော့အဲ့ဒီပုဂ္ဂိုလ်ပဲပြောလို့ဒါတခြားသူတွေမပြောလို့လို့မှတ်တယ်သူကထင်ရှားလို့ထုတ်ပြရတာပါတကယ်တော့ပုံကြီးတိုင်းအဲရှေးဘဝပဲပြောတယ်နောက်ဘဝပဲပြောတာနောက်ဘဝပဲပြောတာပဲပေါ့နော်အဲ့ဒီနောက်ဘဝမှာသာဝတိလလုပ်လို့ရှိရင်ဒုက္ခတိရတော့ဖြစ်ပြီ။ခုနပြောတဲ့ချိုးသွားဝါဖြစ်ရတယ်ဖြစ်ပြီ။ဒုက္ခတိရတော့ဖြစ်ကုန်ဖြစ်တော့ဘူး။အပြည့်လို့အလူပြေလို့ခါရတော့ကိုရောက်တော့ဘူးလို့ဆိုတာပေါ့နော်။ကဲအဲ့လိုနဲ့ပဲသာဝတိလကိုထောက်တည်နေကြတာဗျာ။တကယ်တော့ကျွတ်တို့ဗုဒ္ဓဖျားတော့သာဝတိလဘာလို့ထောက်တည်ရပါလဲဆိုတော့သာဝတိလဆိုတာကသူ့ရဲ့အရိယတရားနဲ့ပတ်သက်ပတ်သက်တဲ့ဆိုတာသူ့ရဲ့အရိယတရားနဲ့ပါလဲတော့သာဝတိလသဘောမျိုးဖြစ်တယ်။တမာဝါစာဓမ္မလေယာဉ်ဖြစ်အောင်ဖြစ်ရအောင်ချူအောင်ပေါ့နော်။တမာကမန္တလို့ဆိုတဲ့အခါလဲတရားဘူးမဖြစ်ရဘူးမကူအောင်ချူအောင်မရဘူးမရင်းရဘူးတိုင်ပါလာပေါ့နော်။အဲ့တော့ဒီတမာဝါစာတမာကမန္တတမာအာဇီဝလို့ဆိုတဲ့အရိယမဲ့ခင်နေရာသီလမဲ့ခင်နေရာအဲ့တော့သာဝတိလဆိုတာဒီအရိယမဂ်ရဲ့နေရာတီလာပဲပေါ့ဒီကြတော့သူနေတဲ့အဲ့ဒါဆောက်တည်ရပဲပေါ့အဲ့ဒါလို့ဆောက်တည်တဲ့အခါမှာအဲတော်ဘာဖြစ်လို့ဆောက်တည်ရမှာလဲတော့သာဝတိလဆောက်တည်ရဲ့သာဝတိလကိုသူကတတိအမျက်ရှိနေလိမ့်မယ်သာဝတိလလူချုပ်မှုနဲ့တာလဲတော့အာထုပ်မှုကလည်းပဲအမျက်ရှိနေလိမ့်မယ်တတိအမျက်ရှိတဲ့စာတော့သဝတိလပြည့်ဝမှုနဲ့ဆက်လေပြည့်ဝစရာနဲ့ဆက်လာလို့ရှိတယ်။ဟာဒါငါပဲပြည့်ဝလို့ဖြစ်နေတာ။ဒါတော့ဖြစ်ဓမ္မနေတဲ့အလုပ်တစ်ခုပဲလို့ဆိုတာကိုတတိပြောတော့ပါ။အဲတော့ဓမ္မတိရလည်းအမြင့်ရှိ။ဓမ္မတိရအမြင့်ရှိဆိုသဝတိလကျူးလို့ရင်ဘယ်လိုအဖြစ်တွေဖြစ်တာလို့ဆိုတာ။တော့အထက်ထက်ရှိပြီးတော့နေတာ။ဒါကိုဓမ္မတိလို့ခေါ်တယ်။အဲတတိလို့လည်းခေါ်တယ်။အောက်တမောဝိရိယလို့လည်းခေါ်တယ်ပေါ့နော်အဲဒီလိုမျိုးသာသီလကိုအဲထောက်တည်လို့ရှိရင်ဒါတော့တတိလည်းရှိတယ်ဝိရိယလည်းရှိတယ်ဧကဂရာလို့ခေါ်တယ်သမာဓိလည်းရှိတယ်ဒါလည်းခေါ်တာပေါ့နော်ဒီငါးသီလပုံမှာသံနေသွေးသာသံနေသွေးပြီးတော့ထောက်တည်တာလို့ပြောရအောင်ဘယ်လိုအတုမြတ်တက်တတ်လို့ရှိရင်ဘယ်လိုဖြစ်ချင်လဲအများဥစ္စာခိုးရင်သူများရဲ့အိမ်ထောင်သားများတွေပါရွက်နေဆိုရင်ဘယ်လိုမြင့်ရှိကြလဲသူများကိုလိမ်မယ်လှဲ့မယ်ဆိုရင်ဘယ်လိုမြင့်ရှိကြလဲအဲ့လိုမျိုးလို့သူကနေဆံနေသွင်းပြီးတော့သူကနေတော့သာဝတိလ၆တိအဲ့လိုသာဝတိလ၆တိမှာတော့အရိယမဂ်ကိုဒါသမဝါယာမသမတိသမသမာဓိဆိုရင်ဟောသမာဓိပွားတာဖြစ်အဲ့ဒီမာတိတွေမပွားလို့ရှိရင်ဘယ်တော့မှဒီနာဝတိလလုံနေလို့ဆိုတဲ့ပညာပဲလုံသေးနိုင်တဲ့ပညာမဖြစ်ဘူးအဲနာဝတိလကိုလုံသေးနိုင်တဲ့ပညာတော့ခုနပြောသလိုဒါသံပွားတာပဲအဲ့လိုသံပွားရင်တော့နာဝတိလကိုလုံသေးတဲ့ပညာစရာမပေါက်မနေလို့ကိုပြောင်းအဲ့တော့တာမန်လူမှုရဲ့အမှုရေးတွေနဲ့စပြီးရှင်းပြီးဒီတော့ပြောရမှာဆိုရင်လူမှုမှာအလုံးလုံးတယ်လို့ဆိုရင်အလုံးကလုံးချာရှိလို့ကလုံးရတာပြည့်တိပြည့်တွဲရလဲဖြစ်နေတယ်အိတ်မပါဘူးလို့ရှိရင်အဲ့ဒီလုံးဟာဘယ်တော့မှသူ့လုံးမဟုတ်ဘူးသူ့ရီမရောက်ဘူးဥမာတစ်ခုမဲ့ဈေးရောက်နေဆိုရင်အဲသူ့ဈေးရတော့မဖြစ်လို့စောင့်နေတယ်မဖြစ်လို့လာရောက်နေရတယ်သူ့ဈေးရောက်ရတာပေါ်မှာစိတ်မပါဘူးလို့ဆိုရှိရင်ဒီမရောက်တာအဲ့လိုဖြစ်တယ်အဲဆက်ပြေးလို့တယ်ဆိုရင်လည်းတိုးတဲ့မွေးမှုအတွက်အဖြစ်မနေဘူးလို့သာဆက်ပြေးလို့ရတာသူကြီးရဲ့အဲ့ဆက်ပြေးလို့ရတာပေါ့မစိတ်မပါဘူးလို့ရှိတယ်အဲ့ဆက်ပြေးလို့ကလည်းမအောင်နေတယ်စိတ်မပါရင်ဘာမှမအောင်နေဘူးလို့ပြောရတယ်အဲတကယ်လို့သာစိတ်ပါတယ်လို့ဆိုတာကိုတောင်းဝင်ထားတယ်ပြောရတာပါအဲဇန်သွင်းပြီးတော့အလုံးလုံးမှပဲဘယ်လုံးလုံးလုံးဇန်သွင်းပြီးတော့သာအလုံးလုံးအဲ့ဒီလုံးကတော့အောင်မြင်တာပဲတော့အဲ့ဒီလောက်ကသူတတ်သွားပြီဆိုတော့အဲ့ဒီအလုံးနဲ့သူနဲ့က
တစ်ခါတည်းဖြစ်သွားပြီ။ကိုမကူကျော်သူရှင်။လျက်စစ်လုံငါကိုလှုပ်တယ်။လျက်စစ်လုံငါကိုစိတ်ပါလက်ပါလှုပ်တယ်ဆိုတော့ဟိုတော့တဲမှာနေနေပြီလို့မြို့ဘွားလူလှုပ်တယ်လို့မကတော့မှဒီမှာထိတာဒါလျက်စစ်လုံငါမှာရောက်တယ်လို့ပြောတော့ဟိုဘက်လက်ထောင်မှာလာတော့ကကိုကျော်ပြောပြတာလေးတကူမှတ်မိထားတယ်ဗျာ။ဟောအဲ့လိုရှိတယ်ဗျာ။အဘလို့ဆိုစိတ်ဝင်စားလို့အဲ့လိုစိတ်ဝင်စားတဲ့သူကဒါလုပ်မအောင်နေတာပဲခုလေတိလကိုစိတ်ဝင်စားရပါတိလကိုစိတ်ဝင်စားပါအောင်စိတ်မဝင်စားနိုင်ကြဘူးနောက်ဘွားကြပါပဲနောက်ဘွားတော့ပဲလို့ဆိုတော့နောက်ဘွားကိုလည်းမြင်ရတာမဟုတ်တော့စိတ်ဝင်စားနိုင်ကြဘူးပေါ့နော်အဲ့တော့ဘုရားတော်အဲ့လိုနောက်ဘွားအမြင်မျိုးနဲ့ဒီလိုမျိုးတိလဆောက်တည်ရလို့ဆိုတော့မလုပ်ရဘူးလို့ဆိုတာမျိုးပြောတာပေါ့ဘယ်လိုပြောလို့ဆိုလို့ရှိရင်တော့ကာမဒုက္ခဝိကာရယောဂလို့ဆိုရဲပါရွေးနဲ့ကာမအမြင်နဲ့၆တိတာအတ္တကိလမထာယောဂလို့ဆိုရဲပါရွေးနဲ့ခါရဲအတ္တယုံမိမှုပိုက်ဆိုင်ရာအမြင်နဲ့၆တိတာအဲ့လိုမျိုးလို့၆တိတာမျိုးဆိုလို့ရှိရင်တော့ဒါအလုံးမဟုတ်ဘူးဆိုတာဒီပေါ့ဘုရားရဲ့အမြင်ကအရှင်းနေအတန်နေနတ်နေရတာဖြစ်တယ်။ဒါရတာတွေအတွေ့ဖြစ်တယ်။အစဉ်သာနဲ့ရတာအတွေ့တွေအာယုငါးပါးလို့ပြောမှာပေါ့။အစဉ်သာဣတိရဲ့အာယုအတ္တဆရာနာရဲ့အာယုအနံဆရာကတော့နှာခေါင်းရဲ့အာယုရတာဆရာကတော့ရှားရဲ့အာယုအတွေ့ဆရာကတော့ကိုယ်ကာယရဲ့အာယုပေါ့။အဲ့ဒီအစဉ်သာနဲ့ရတာအတွေ့လို့ဆိုတဲ့အာယုတွေကပုံပါတယ်လို့အဲသူကကာမတွေလို့ပြောတာသူကလူချင်းစရာတွေပြတကယ်လို့အဲ့ဒီအစင်းသာအမှန်ရတာအတွေ့ရကိုလိုတဲ့အတိုင်းပြန်တွေ့လိုက်လို့ရှိရင်ချမ်းသာသွားတာဗျအဲ့ချမ်းသာသွားတယ်ဆိုတော့ဒီချမ်းသာသွားတာကိုကိုကနေပြီးတော့အဲကာမဒုက္ခအဲ့ချမ်းသာသွားတာကိုကိုကနေညှိကပ်အလုပ်ကတော့ငါသာလေးစားခဲ့ရတာကောင်းလိုက်တာလို့ဆိုတာမျိုးတိုင်းမှာရှိတယ်ပေါ့နော်ဒီသူ့ရဲ့ကောင်းတဲ့ဆိုတဲ့ဟာလေးကြီးကပါအဲအန်လိကအနုယောဂလို့ဆိုတာကြတော့ဟောအဲ့ဒီကောင်းမှုတာကလေးကိုမမေ့နိုင်တာနဲ့ပဲအဲ့ဒါဒီအလုပ်ကိုလုပ်လို့ဆိုတော့အဲ့ဒါတော့ကာမဒုက္ခလိကအမြင်နဲ့လုပ်တာလို့ပြောပါတော့နော်ကာမဒုက္ခလိကအမြင်နဲ့လုပ်တယ်လို့ဆိုတာကအဲ့လိုပဲဒါမြင်စရာဖြစ်ဖြစ်ကြားစရာဖြစ်ဖြစ်တွေ့စရာဖြစ်ဖြစ်လုပ်ပြီးလို့ဆိုလို့ရှိရင်အာဒါတကူတော့ငါကောင်းမှုတွေဟာဆိုရဟာမျိုးလေးအဲ့လိုမျိုးကောင်းအောင်ငါလုပ်ရပါပဲဟာဆိုတော့လုပ်ပြီးလို့ရှိတော့ဒါမှလုပ်တာလို့ပြောရပါပေါ့နော်အဲအတ္တကိလမထာနုယောဂအမြင်ဆိုတာတစ်ခါဒုတိယအမြင်ကတော့ဘယ်လိုလဲဆိုတော့ဒုတိယအမြင်ကတော့အတ္တကိလမထာနုယောဂလို့ဆိုတာကအဲ့လိုမျိုးလို့အချင်းကအာကိုကောင်းစီတယ်ဟာချိုးတဲ့ဟာကိုဖြစ်နေတယ်အတန်ကိုနားထောင်လိုက်လေအတန်ငါ့ကိုကောင်းစီတယ်ဟာအဲ့ဒါလေသူကဖြစ်နေတယ်အဲအနတ်တို့အရသာတို့အတွေ့အထိတို့ကလည်းကောင်းစီတယ်ဟာဆိုတော့ငါတရားအတန်ကိုခံကိုခံလိုက်ဦးမယ်ဒါရသာကိုခံကိုခံလိုက်ဦးမယ်အတွေ့ရတော့ဖြစ်အဲကြားကိုရှာလိုက်ဦးမယ်အဲ့လိုမလုပ်ဘဲနဲ့ဖြတ်ပြစ်တယ်။ပဲအစီအရာတွားနေတူနေတာပဲ။အသာလည်းတွားတူနေတာပဲ။ဒါပဲလို့ကိုကအာယုယူလိုက်တဲ့အခါကျတော့ကို့အမြင်နဲ့ကောင်းစီတာကို့လာပြီးကောင်းစီတာဆိုတော့အဲ့ဒီကောင်းတာကိုဖြတ်ပြစ်တယ်။အဲ့ကောင်းတာဖြတ်ပြစ်ရင်တော့တရားပြတ်ပြီးတော့ပြောမလောက်ပဲဗျ။တကယ်တော့အစီအရာလည်းပဲအပ်ပါတဲ့အချင်းကြီးရရင်ตายရမှာပေါ့။အဲအတော့ကိုအကြီးတန်လို့နဲ့ကျင့်တခုတွေ့ရလို့ရှင်တော့ဆက်ဆုပ်ပါဘောပြောပါတော့နော်အတန်လဲအဲ့တိုင်းပဲကောင်းမွန်တဲ့အတန်လေးနားထောင်ရင်တော့ဒီခေတ်မှာကြည်နူးတော့ပါဘောအဲ့မကောင်းမွန်ရတဲ့အတန်ကိုနားထောင်ရင်တော့သူဝတဲ့အတန်နားထောင်ရင်တော့မကြင်မောက်ဘူးတိုင်းဘူးသူပြောဖြစ်သွားမှာပေါ့နော်အဲ့အဲ့လိုမျိုးလို့မခံစားချက်တွေကအခြေအလဲဖြစ်နေတာပဲအတန်ကလည်းဖြစ်နေတာပဲအနားလည်းဖြစ်နေတာပဲရတာကလည်းဖြစ်နေတာပဲအတွေ့အထိကဆိုတော့မပြောနဲ့တော့ဖြစ်နေတာပေါ့လို့ပြောပါပါနော်အဲ့လိုဆိုတော့အဲ့ဒီအစဉ်အတန်အနိုင်ရတာအတွေ့အထိဆိုတဲ့အာယုံ၅ပါးနေပြီးတော့ဖြစ်နေတဲ့ဒုက္ခကို
ချမ်းသာဒုက္ခကိုပေါ့နော်သူကညင်းဆိုနေအဲညင်းဆိုတာအသုံးရောက်တာပဲဗျာနော်အဲ့ညင်းဆိုတာဗာဒညင်းဆိုဆိုပရမတ်နဲ့ညင်းဆိုတာပဲဗျာသတ္တဝါတွေပဲဒါတွေကဘာမှမဟုတ်ဘူးဆိုပြီးတော့အဲအဲ့ဒါအသုံးရောက်တယ်အကျင့်တစ်ကျင့်ပဲဗျာအဲအဲ့လိုမျိုးလိုကျင့်တာမျိုးဟာလည်းပဲဗျာအဲ့ဒီအမြင်မျိုးနဲ့မလုပ်အောင်ကမ္ဘာဆုံးဟောခဲ့တဲ့တရားတွေပါကိုအဲ့ဒါကိုထည့်ဟောခဲ့တယ်ဆိုတာမျိုးဆိုပြတော့ကမ္ဘာဆုံးဟောတယ်ဆိုတာသူတရားရပြီးနောက်တရားရရာနေတော့ငါဘာလို့ဟောပါ့မလဲဒီတရားကိုဆိုတော့တခါတည်းတအားရှာဖွေးပြီးကြည့်လိုက်တဲ့အခါကျတော့သူ့ကိုပြုစုလုံကျွေးခဲ့ဘူးတဲ့ဘုန်းကြီးသာပါအဲ့ဘုန်းကြီးသာပါသူတော့တရားမထုတ်တော့ဘူးသူလည်းတရားရမှာမဟုတ်တော့ဘူးတော့တော့သူနဲ့နေနေရသူ့ကိုလှုပ်ရှုပ်တာပဲသူနဲ့ဝေးရပဲသွားအောင်ပါဆိုပြီးတရားကိုဘုရားရဲ့တရားကျင့်နေတဲ့ဘုရားကိုရဲ့အလောင်းလျာကိုစားတဲ့ခွဲပါပြီးပြီပေါ့နော်အဲတောရွှေ့သွားကြတယ်အဲဒီတောရွှေ့သွားကြတဲ့ဘုန်းကြီးတွေဒီကိုသူကနောက်ကနေလိုက်ပြီးတော့ကိုအဝေးကြီးတော့ဘိုင်တရားကျော်တော့ဝေးမယ်လို့ထင်ရတယ်ကွာအဲအဲ့ဒါကိုတခြားနဲ့အရှင်းတွားနေပြီးတော့အဲနောက်ကိုမရဘူးညာအဲ့တော့အစဆုံးဟောတာဆိုရင်သူတရားဟောရတဲ့သူတရားရပြီးနောက်အစဆုံးဟောတဲ့တရားကိုသူတရားရတာရဲ့အနီးနားလူဟောတာမဟုတ်ဘူးဟိုမိုက်တရားကျော်လာဝေးတဲ့နေရာကိုသွားပြီးတော့ခြေကြီးသွားပြီးတော့ကိုအဲ့ဒီရောက်ပြီးမှသူတရားဟောတာအဲ့ဒီမှာကိုအစဆုံးဟောခဲ့တာဗျသွားရောက်တဲ့ဒီအမြင်နေနဲ့တော့ဘင်းတို့မကြင်ကြနဲ့အစွန်းရောက်တဲ့အမြင်နဲ့ကြင်လို့ရှင်တော့ဘင်းတို့ဟာဒုက္ခရပါဟုတ်နာရီရောနတ်ထသာရီတော့ ਨੇ နှစ်ခုလုံးကိုပဲအစွန်းနှစ်ခုလုံးကိုပဲဒါလက်စွာဘုရားဆိုလို့ရှိရင်ပြောခဲ့တယ်ဗျအဲ့တော့ဒီသီလကိုလည်းပဲအဲ့တော့ဘွားနဲ့လှုပ်တာဆိုတာသူကကောင်းတာကိုနတ်ပြည်ရောက်ရင်ကောင်းမယ်လို့ထင်တာ ਉਹ နေရာပြည်ရောက်လို့ရှိရင်ထိုးမယ်လို့လည်းထင်တာဆိုတဲ့ဒါတော့အဲ့ဒါနောက်လိုက်ပြီးတာလားအဲ့ဒါသူတပတ်ဖို့စိုးစားဖို့ကိုထုတ်ကြတာအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒါကာဘာဒုက္ခကြာယောဂလို့ပြောရအောင်ဗျာအဲအဲ့လိုမဟုတ်ဘဲနဲ့အတ္တကိလေသာမျိုးယောဂကြာတော့ဘယ်လိုလုပ်ဆိုလဲခါတော့အေးဒါတွေကဘာမှကောင်းတာမဟုတ်ဘူးဒါတွေဘာမှကောဟုတ်တာမဟုတ်ဘူးနတ်ပြည်နတ်ပြည်ကလည်းပဲအဲဘာမှဒီအကောင်းမဟုတ်ဘူးအဆိုးလည်းမဟုတ်ဘူးငရဲပြည်ကလည်းတကယ်အဆိုးလည်းမဟုတ်ဘူးအကောင်းလည်းမဟုတ်ဘူးအဲ့ဒါတွေနဲ့ဆက်လို့ဘာမှကုန်မရှိဘူးလို့ဆိုတဲ့ဟာမျိုးနဲ့ဟောကြည့်ပြီဒါတက်ကြည့်လို့ဒါယောဂနဲ့ကျင့်တာလို့ပြောပါပေါ့နော်အဲ့တော့မှားပြီးတဲ့အမြင်နဲ့အခု၅ပါးသီလကိုသူတို့ဘုန်းကြီးတွေအကျင့်ထိုင်ကြတယ်ဗျာအဲဘေကောမှာကျုပ်တွေတော့အကျုပ်ကိုဆောလောက်နေတယ်ဒီလားရှင်ဒီပါရှိတယ်တက်ရှင်တွေတော့ရှိနေပါပြီအားနှစ်သမီးတွေဒီလားရှင်လောက်တာလေသူကတခါတည်းကျုပ်တဲ့စကားပြောနေရင်လည်းအမှတ်ရတယ်ကျွန်တော်သူရဲ့တပည့်မှဖြစ်တယ်တော်ပြမအောင်အဲမိပြမသာပတိပိသာဟဲ့ဆိုတော့ဒီတော့ကျေးရလေဒီမှာလုံးလုံးကိုကြိုးကပြောတာသာပတိစိတ်လို့ပေါ့အလုံးဘဒီစိတ်နေတာလို့ပြောတာဩအဲဒီလိုဒါဒီလမြင်အောင်လို့ပေါ့ဗျာอืมခင်ဗျားလည်းပဲဘာမှမရှိကြရင်လည်းဒီလမြင်အောင်လို့ဖြစ်မလားပေါ့အဲ့ဒါကိုသူလည်းပဲမရှိတဝေးစကားပြောရတယ်ဗျာစကားပြောတော့သူလည်းနားလည်သွားရှာပါအဲ့လိုပေါ့အတ္တကိလေသာယောဂနဲ့သီလကိုထောက်တည်ဖို့ကြောက်ပြရတော့အဲတရားအထုတ်ပြီးဒီကလာတောက်ထောက်တည်တာဟာဒါအတ္တကိလေသာယောဂနဲ့ထောက်တည်ရလို့ဆိုပြောကြတော့เนาะအဲ့အဲ့ဒီတရားထုတ်တဲ့သူကယုတ်တံကိုဖြစ်ပြဲလို့ရှုတယ်အဲ့လိုသီလလည်းဟုတ်အယုတ်တံဖြစ်ပြဲလို့ရှုတယ်ရှုရှုရနေပြီးတော့မှာအဲတော့ပညာတွေဘာတွေပေါက်သွားပြီးဘာမှမရှိတဲ့နေရာကြီးရောက်တဲ့ဒီလားလုံးချုံသွားတယ်ဟောဒီလိုပြောတာဘာမှမရှိဘဲနဲ့ဆိုတာဒီလားပြည့်စရာမရှိတာဆိုတော့ဒီလားလုံးချုံတာပဲဟုတ်ပါတော့သူတို့ထောက်တည်လို့လုံးချုံတာမဟုတ်ဘူးဗျအဲဒါကြောင့်မလို့ဒါတော့မှားပြီလို့ဆိုတော့သူပြောရတာပေါ့နော်သူပြောနားလေသွားတယ်ဗျသူကလည်းစာတပ်ပေးတတ်တယ်ခဲ့ခါတော့အဲလိုနားလေသွားတယ်ဒါဆိုဆိုလို့ဒါတော့ရှင်ဒီလိုအတက်ကီလိုမီတာညောကနေလည်းပဲရားတယ်ญาติโหทอดจักราเว้ยลงออกลงจักราเว้ยกาลทุกข์ลิกานิโรธะเนี่ยแหละลงออกลงจักราเว้ยอ่านอกว่าตุ้มเยยยောက်เลยลงลงมาผิดกู
ဘူးဒါကောသူဒီမြောက်ဖက်နေလိမ့်မယ်လို့လို့ဖြစ်ဘူးအဲဆိုပြီးဒီဘာဝဒီလာကျူးလို့လို့မဖြစ်ဘူးပေါ့ဗျာအဲ့လိုနဲ့ဆောက်တည်ရတာကကာမတုခံရတဲ့ယောဂနဲ့ဆောက်တည်ရလို့သူပြောတာတကယ်ကြတော့သူတို့ကဘာပြီမှာငါကာမတုခံလိကယောဂနဲ့ဒီလားဆောက်တည်ရနည်းရဲ့အတ္တကိလမထာယောဂနဲ့ဒီလားဆောက်တည်ရနည်းရဲ့သာဟုလိုပြီးဘူးမသိလို့ရှိအောင်ဒီဒီမပฏิပဒါနဲ့ဒါဒီလားဆောက်တည်ရဒီမသိဘူးညာဒီဒီမပฏิပဒါနဲ့ဒီလားဆောက်တည်ရဆိုတာကတော့အရိယမဂ်ကြီးရှစ်ချက်နဲ့ဆောက်တည်ရပါဘူးအရိယမဂ်ကြီးရှစ်ချက်နဲ့ဆိုတာပထမဒီလားကိုတော့ခံဆောက်တည်ရမယ်အဲ့ဒီလားကိုပွားများတယ်ဆိုတော့သမာဓိကိုပွားမယ်ပွားများမယ်တတိတွေထားပြီးတော့ဝိရိယတွေထားပြီးတော့အဲဇာနေပွားပြီးတော့ဒီလားကိုဆောက်တည်အဲ့ဒီလိုလုပ်ပြီးဆိုရင်ဟောပညာပေါက်လာပြီဆိုတဲ့ကောဒီလာရဲ့သမာဓိရဲ့ပညာရဲ့ဆိုတဲ့ဒီလက္ခဏာမဲ့ခင်ဖြစ်တဲ့သမာဝါစာသဘာကဝဒသမာဓိဝလုံးပြီးပေါ့သမာဓိမဲ့ခင်ဖြစ်တဲ့အဲသမာဝါယမသမာတ္တိသမာသမာဓိလုံးပြီးပေါ့ပညာမဲ့ခင်ဖြစ်တဲ့သမာဒိဋ္ဌိသမာသင်္ကပ္ပဝင်ပြီးပေါ့ဒါစင်တော့မဲ့ခင်ရှိချက်ပြည့်သွားလို့ဒီဒီလာလုံးတော့တာလို့ပြောချင်လို့ပေါ့နော်အဲအဲ့လိုမျိုးလို့ဘူးမှမဆောက်တည်ရအောင်အဲကာမတုခံလိကညောကနဲ့လည်းဆောက်တည်တယ်အတ္တကိလေသာညောကနဲ့လည်းဆောက်တည်ရဲလို့ပြောရပါတယ်အဲ့လိုဖြစ်တဲ့အတွက်ဘယ်လိုတိလမလုံရတော့တိလဖြင့်ယူလိုက်ကြတာဒါလည်းအင်းကြမသေးဆိုတဲ့ဟာမျိုးလို့ပြောပါပဲဗျာနော်အဲဗာဒတိဗာဒဝရမဏိဗာမယာတိနာဂတာဝရတိဗာမယာကာဝေတုမေသံသာရဝရမဏိဗာမယာနဲ့ပေါ့အမဗန္ဒီပါဘုရားပေါ့ဒါဟုတ်တခါလေလုံလုံချင်ချင်ဆောက်တည်ပါပဲဘုရားပေါ့ဗျာအဲ့လိုအမဗတ်တွေလည်းခံနေတာဗျာတော့အဲအဲ့လိုဆိုတဲ့အခါကျတော့လုံးနေရမှာပေါ့သူတို့ဗုဒ္ဓဘာသာတွေဟာဘယ်ဘာသာဝေထက်ဖြစ်ဖြစ်ဒါဒိဋ္ဌာလူဒိဋ္ဌာနဲ့လုံခြုံတဲ့လူတွေဖြစ်နေရမှာပေါ့တော့အဲလူဒိဋ္ဌာနဲ့လုံခြုံတဲ့လူတွေဖြစ်နေရမှာလုံခြုံဖို့သူတို့အဲဆိုရင်တော့ကျုပ်ပြောတဲ့စကားတွေမှာပါပါတယ်ကျုပ်ကပါပြောလဲဆိုတော့ကျုပ်ဒီတရားပေါ်ကိုမရောက်သေးဘူးငယ်တော့ကလေးကကျုပ်ဗုဒ္ဓဘာသာဟာတကယ်ပဲဒီခရိယာတို့တဲ့အကျင့်သိက္ခာသားရဲ့လားမုစလင်တို့တဲ့အကျင့်သိက္ခာသားရဲ့လားအဲနောက်တစ်ခါဟိန္ဒူတို့ရဲ့ဟိန္ဒူတို့ထက်အကျင့်သိက္ခာသားရဲ့လားဟုတ်ပါဘူး။ဟာလေ။အဲ့လိုအကျင့်သိက္ခာသားရဲ့လားလို့ပြောနေလို့ရတယ်စဉ်းစားဖို့ပဲ။အဲ့စဉ်းစားဖို့တော့မလုပ်တယ်လို့ဆို။မလုပ်ရဘူးဆို။သမားပြေမှာအဲခရိယာနေလည်းရှိတယ်။ရခိုင်တို့ဘလောက်လောက်လို့နေတော့နေတာပေါ့ဘူစီလည်းလဲရှိတယ်ရခိုင်တို့ဘလောက်လို့မသိဘူးအိတူလည်းရှိတယ်ရခိုင်တို့ဘလောက်လောက်ရှိတယ်တော့မသိဘူးဗုဒ္ဓဘာသာလည်းရှိတယ်ဗုဒ္ဓဘာသာကရှိတဲ့ရခိုင်တို့တော့ရှိတယ်လို့သိရတယ်ဗုဒ္ဓဘာသာဝင်တာပေါ့နော်အဲလူ10ယောက်ရှိလို့ရှိရင်10ယောက်ရှိတယ်ပေါ့နော်အဲအိတူက10ယောက်ဘူစီလည်း10ယောက်ခရီးက10ယောက်လောက်အဲလူရှိတယ်ပေါ့နော်တို့ကတော့100ခိုင်တို့100ခိုင်တို့မပြည့်တဲ့လူတော့မသိဘူးက100ခိုင်တို့တော့တော့ရခိုင်နှုန်းတို့သူရှိကြတာပေါ့ရခိုင်နှုန်းတော့နဲတာပေါ့ရခိုင်နှုန်းနဲပြီမဲ့တို့ရှိတဲ့အလျောက်တိုင်းဟုတ်ပြီဒီအကျင့်သိက္ခာပျက်စီးကြတာတွေနဲ့ဆက်လင်းပြီးတော့ကြီးလိုက်တဲ့အခါမှာအကျင့်သိက္ခာပျက်စီးတာခရိယာကခရိယာရခိုင်နှုန်းလောက်ပဲပျက်တယ်မုစလင်ကလည်းမုစလင်ရခိုင်နှုန်းလောက်ပဲအကျင့်သိက္ခာပျက်တယ်ဟိန္ဒူကလည်းဟိန္ဒူရှိတဲ့ရခိုင်နှုန်းလောက်ပဲအကျင့်သိက္ခာပျက်တယ်ဘုဒ္ဓဘာသာလည်းဘုဒ္ဓဘာသာရှိတဲ့အကျင့်ရခိုင်တော့ပဲပြက်တူရခိုင်တော့ရှိတယ်လို့ဆိုလို့ရှင်တော့ဒါအတူတူပဲလို့ပြောရပါတယ်ဘုရားဘာသာဖြစ်တဲ့အတွက်ပို့ပြီးတော့မကြည့်ဘူးလို့ပြောကြပါလို့ဥပါဒုဘုရားဘာသာလည်းပဲလူလဲတတ်တာပဲခိုးလဲခိုးတာအဲ့လူလဲတတ်တာပဲခိုးတာပဲကုသလေရောခရိယာရောလည်းပဲတကယ်လို့သူတို့ဒေါသတွေဆက်လာပြီးလောဘတွေဆက်လာပြီးတဲ့အဲ့ဘာသာကြမခိုးကြပဲမနေပါဘူးလို့ပြောရပါတော့နော်အဲ့တော့လို့တကယ်တည်းဆိုရင်ရခိုင်နှုန်းနေရပါလို့တကယ်သာဒီလားတွေကိုလုံခြုံနေကြတယ်ဆိုရင်အဲတိုးဗုဒ္ဓဘာသာဟာနေတဲ့နေမလားအဲများများများမလားပေါ့ဘာဖြစ်လို့လဲဆိုတော့ဘုကျော်ဆန်းကအဲ
ဘာဘီမာသူစစ်သားသူ့ရုံတော့ပေါ့နော်တွင်ဒီဘာဘီကနေစစ်ပညာတက်လာပြီးတော့ဘာဘီကိုသိချင်လာတဲ့အခါသူ့မှာစစ်သားမရှိသေးဘူးဟာ ਉਹ အဲ့လိုဆိုတော့ဘာဘီရောက်တဲ့အခါကျစစ်ထဲဝင်ရဖို့တော့သူတော့စီယုံတာပေါ့အစီယုံတဲ့အခါကျသူစီယုံတာတော့မဖြစ်ပွားပဲဖြစ်နေလို့ရပါတယ်အဲ့လိုဆိုတဲ့အခါကျတော့တွားနေပြောတာဘာဘီရတဲ့အမကြောက်ဘူးဒီကဘာပေါ်မှာနိုင်ငံကြီးအများပြားရှိတာလေဟာမမပြည်ဟာလူတက်မှုအများဆုံးနေတာဘာပြည်နဲ့အတူတူဒီအမေရိကနိုင်ငံနဲ့ဟာပြည်နယ်တစ်ခုရှိတယ်အဲ့ဒီပြည်နယ်တစ်ခုနာမည်တော့မေးအခုမေးတာအချီကာကိုအချီကာကိုဆိုတဲ့ပြည်နယ်ရဲ့မြန်မာဆိုတဲ့တိုင်းပြည်ရဲ့အဲ့ဒီတစ်ခုကတော့ဖြင့်လူတက်မှုအများဆုံးနေဘုရားသာလေသူမိန်ကောင်နဲ့မှထည့်ပြောခဲ့တဲ့မိန်ကောင်ပေါ့ဗျာ။အာသူကဘုဒ္ဓဘာသာလည်းဖြစ်ခဲ့တာနဲ့။ဒီနေ့ပါဏတိပါဒလို့ဆိုတဲ့လူတတ်တဲ့အမှုကိုဘာဖြစ်လို့အများဆုံးဖြစ်နေရတာတို့။အဲ့ဒါကိုသိဝင်သားပြီးတော့တခါလဲမေးမြန်းကြင်လိုက်တာ။ဟောထုတ်ကြင်လိုက်တာပေါ့အဲ့ဒါကို။ဒါမလို့ဟောထုတ်နိုင်ပြပါဦး။ဒါလည်းမမေးမြန်းတတ်ခဲ့ပါဘူး။အဲ့ဒီတော့ကတော့ Facebook တို့ဘာလို့လဲမရှိသေးတော့။အဲ့လိုရှားပဲဆိုတာလည်းမသိဘူးလေ။ဟိုနိုင်ငံလည်းဟောတော့ရှိလို့ရှိနေမှာပဲ။ဘာပြည်ရဲ့အမှမှုကျူးလွန်မှုတမိုင်းမှာဗုဒ္ဓဘာသာကနိုင်ငံတို့ဘလောက်လောက်ကျူးလွန်နေအဲဟိန္ဒူဘာသာဘလောက်လောက်ကျူးလွန်နေခရီးယာမှုတစ်လနေရလည်းပဲဘလောက်လောက်ကျူးလွန်ညတယ်လို့ဆိုတာမှတ်ထားတော့ရှိမှာပဲ။ရှိမှာဖြစ်ရမယ်လို့အဲ့ဒါကိုရအောင်မရှာနိုင်ခဲ့ပါဘူးလို့ပြောရအောင်။ဘုလိုတာတော့ဖြင့်သူတို့ဗုဒ္ဓဘာသာမနည်းဘူးလို့ပြောကြတယ်ပေါ့နော်။နောက်ကြီးလာတဲ့အခါကျတော့လည်းပဲဟောဘယ်လိုဖြစ်သွားတော့အဲတို့ဟာဒီခိုးတာကတော့ခိုးတာပဲလိမ့်တာကတော့လေတကယ်ကိုလိမ့်ချာမရှိရင်ဒါပဲလိမ့်ချာရှိလို့ရတော့အစ်င့်လိမ့်ပြီးရမယ်လို့အဲ့ဒါလိုပဲပါးကြရာရှိလဲပါးကြတာပဲလို့အသက်ကြရာရှိလဲပဲတက်ကြတာပဲလို့အဲ့ဒါပဲဒါတော်တော်လေးဒါတို့ဘောပါပြီပြုလို့ကြတယ်လို့ပြောပါပေါ့နော်ဒါတော့တဲ့ဗုဒ္ဓဘာသာနိုင်ငံကတခြားဗုဒ္ဓဘာသာမဟုတ်တဲ့နိုင်ငံနဲ့ထူးခြားပြီးတော့ဒီလိုအကျင့်သိက္ခာတွေဟာကောင်းမွန်ရပါတော့အခုတော့ကောင်းမွန်မနေဘဲနဲ့အောက်ကျနေတယ်။ဟောဒီလိုမျိုးလို့ဒါပြောမိတယ်ညာ။အဲအဲ့လိုမျိုးလို့ပြောမိညာကနေပြီးတော့ဒါလေးကိုကုသထက်တို့ဒါကုသထက်ကိုပြောလိုက်ချင်တယ်ကုသထက်ရဲ့ဖခင်ကြီးတွေသူကသွားသွားနေရတဲ့သူဆိုတော့ကုသထက်ဖခင်ကြီးကိုပြီးခဲ့တဲ့ရေကျော်လာပြီးနေသွားတယ်။ကျုပ်တို့ကိုဒီလိုလေးတော့အတိမတ်ပြုပေးချဗျာလို့သူတို့ရဲ့တပည့်တွေရှိပါသူကကြည်ညာတာကိုအဲ့ဒီညာချက်ကိုဒါဘယ်လိုလဲကြားသိချင်ပေါ့နော်ဥဒ္ဒေရဲ့ဒီမှာတော့အဲ့ဒီတရင်တော့တရားတော့ရောက်ပြီလားမရောက်ပြီလားလည်းတော့မသိဘူးပေါ့နော်ပါတယ်ဗျာဟာတော့ပါပါခုမှပါလားအဲဟုတ်ပြီဟောပြောသေးတာအေးဟုတ်ပါဦးလေဒါအဲဆိုလိုတာကတော့ငါတို့ရဲ့အရိုးရဲ့တပည့်တပန်းနေတာမတို့လေးထားတယ်ဟုတ်လားလေးထားတယ်ဆိုတော့မတို့ဘာရောက်နေပြီတို့ဘာလုပ်နေပြီဆိုတာတို့လည်းစောင့်ကြည့်နေကြပါပဲလေစောင့်ကြည့်နေကြတာဆိုတော့သိကြဖို့လိုတယ်ထူပြီးသားလားအဲ့လေးကိုကြိုးစားပြီးတော့ခင်ဗျပြောတယ်တော့ပါဒါတော့သိလို့လည်းရောက်လာတာအခုကျော်တို့ရောက်လာကြတယ်နော်အဲ့လေးရောက်လာကြတယ်ဒါလေးကိုဖြတ်ပြောလို့နော်အေးပြောနေတော့ရောက်လာတာဆိုတော့အဲဒီဘိုက်တစ်စားဖြစ်နေပေါ့နော်ဆိုတာတော့ဖြင့်ဟိုလည်းပဲကိုကိုတိုင်းကလည်းပဲထေရဝါဒဗုဒ္ဓဘာသာတဲ့မှာပဲနေလာခဲ့တယ်ဆိုတော့နေလာခဲ့တာဆိုဘလောက်နေတယ်လဲလို့ဆိုရင်တော့ကိုကြီးဝတ်တဲ့ကိုဝါစိကိုကြီးဝတ်တဲ့က96ဝါဟော30နှစ်တစ်နှစ်ကြာတယ်လို့ပြောကြတယ်နော်ဒီအဝါရောင်ဖြစ်နေဝတ်နေတာဒါကိုဟာဖြင့်ဗုဒ္ဓဘာသာလို့ကိုကိုကိုယုံကြည်တာပဲပေါ့နော်ဟောတော်တော်ရေးလို့ထင်တော့ဘိုးယုံကြည်ပါပေါ့နော်အဲဘိုးဘီရယုံကြည်ပါတက်ကလည်းဒီနားဆွေတော့ခင်ဗျာဒီနားတကပါတွေလည်းအကြီးဆုံးနေပဲထင်တယ်နော်ကျပါရောက်ဖို့ကြည်လားဟောဟုတ်လားအေးပြောစင်တော့တော်တော်ကြီးတို့ရောအဲ့လွယ်တာတော်တကပါကြီးတို့ရောတကယ်တော့ဗုဒ္ဓဘာသာကိုဗုဒ္ဓဘာသာလို့ဆိုတာကတော့တကယ်ကိုယုံကြည်နေကြပါနော်တကယ်ကိုယုံကြည်နေကြပါဆိုတော့အဲ့လိုဖြစ်ပေမဲ့လို့လေတို့ကပိစုပန်ကာမဝါဒဗုဒ္ဓဘာသာလို့လုတ်ပြလိုက်တဲ့အခါကျတော့လည်းပဲ
သူတို့ပြီးဆိုမှကဘာဝါဒဗုဒ္ဓဘာသာကိုပဲယုံကြည်လာကြပါတယ်ဗျာနော်တပိဿဝံကမ္မဝါဒဗုဒ္ဓဘာသာလို့ယုံကြည်တဲ့အခါကျတော့လေတပိဿဝံကမ္မဝါဒဗုဒ္ဓဘာသာမဟုတ်တဲ့သူကြီးမှာဖြစ်တတ်ဖို့ရတဲ့သိစိတ်မပါရတော့ဘူးပေါ့နော်။အဲဒီလိုလို့ဆိုတော့ပြောလည်းပဲနေနေရတော့တကယ်ကိုယုတ်သေးရရှိယုတ်သေးတတ်တာလေးစားချက်ရှင်လေးစားတတ်တာလို့ပြောရမှာပေါ့နော်။ကျုပ်ကိုခုလိုမျိုးလိုပိဿဝံကမ္မဝါဒဗုဒ္ဓဘာသာမလုပ်ခင်ကတိရဝါဒဗုဒ္ဓဘာသာဘုံကြီးွားတော့မှာယုတ်သေးရာရှိယုတ်တော့လည်းယုတ်သေးတာပဲဗျာနော်အဲ့ဒါလေပိဿဝံကမ္မဝါဒဗုဒ္ဓဘာသာဓမ္မဝိဟာရရဲ့ဖြစ်နေယုတ်တော့ရပ်တည်လိုက်တဲ့အခါကျတော့ဘယ်ဘုံကြီးကိုမှယုတ်တော့ရှိမခိုးတော့အဲ့လိုဖြစ်သွားတယ်ဗျာဘာဖြစ်လို့ရှိမခိုးတာတော့ဆိုတော့အဲ့တော့လည်းတွက်ပြလိုက်တယ်အဲ့လိုတွက်ပြလိုက်တယ်ဆိုတော့မတို့ကိုပါရာဇိကလည်းမကြပဲနဲ့တို့ပါရာဇိကကြတယ်လို့ချလိုက်တဲ့ပုဂ္ဂိုလ်ကတော့ဝိနည်းဆရာပုဂ္ဂိုလ်မှာပါတယ်ပေါ့နော်အဲ့ဒီဝိနည်းဆရာပုဂ္ဂိုလ်ကိုဘသူကနေပြီးခန့်လိုက်တာလို့ဆိုတော့သံဃာမဟာနိုင်ကခန့်လိုက်တာ။ဟောလို့ဆိုရင်အဲဒီ၅ပါးတဲ့မှားတာပုံပဲ။သံဃာမဟာနိုင်ကလည်းမှားတာ။ဒီသံဃာမဟာနိုင်ကကိုဘသူကထူထောင်ပေးတာလို့ဆိုတဲ့အခါကျတော့တကယ်တော့ဒါတပါးအဲဘုန်းကြီးအပါတရားကြီးတဲ့တပါးဖြစ်တဲ့ဘုန်းကြီးတွေပေါ့နော်။အဲ့ဒီတပါးဖြစ်တဲ့ခေါင်းကြီးတွေကနေပြီးတော့ထူထောင်ပေးရတာအဲ့ဒီသံဃာအပါတရားကိုအဲတပါးချရွေးလိုက်အဲ့ရွေးလို့ရတဲ့ဟာတွေကိုတော့သမုဒ္ဓိသံဃာလို့ခေါ်လိုက်တာပေါ့1300လောက်ရှိတယ်ဖြစ်တယ်အဲ့ဒီသမုဒ္ဓိသံဃာ1300လောက်ကနေပြီးတော့အဲတစ်ခါထပ်ပြီးတော့ရွေးလိုက်တော့300ကျော်လောက်ရှိတယ်အဲ့ဒီ300ကျော်လောက်ကတော့ဘုရားသံဃာနိုင်ကအခွင့်အဲ့ဘုရားသံဃာနိုင်ကအခွင့်ကိုမှတ်တာအဲ့300လောက်ကနေပြီးတော့မှာအဲ300လောက်ကနေမှာ30လောက်ဖြစ်တယ်ဘုအလုံးမှုဆောင်သံဃာမဟာနိုင်ကအခွင့်ဆိုတော့ယူလိုက်တာဆိုတော့ဘုန်းကြီးတစ်ပါးတိုင်းတစ်ပါးတိုင်းဟာတကယ်တော့ဒါတို့ပါရတိကချတာလည်းမှာပါတယ်သူတို့သဘောတူကြတယ်ပေါ့သူတို့သဘောတူတယ်ဆိုရင်တော့သူတို့မှားကြတယ်သူတို့မှားကြပြီဆိုတာခင်ဗျားတို့တော့ကြားဖို့မမဟုတ်ပါဘူးဆိုပါတယ်အရိယဒီအရိယကိုသွတ်သွဲတယ်ဆိုတဲ့ပုံကအရိယမဖြစ်နိုင်ဘူးလို့ဆိုတဲ့ဟာပေါ့ဗျာအရိယကိုသွတ်သွဲလို့ရှိရင်အရိယမဖြစ်နိုင်ဘူးတော့ဟုတ်တော့ပေါ့မှန်းနေတဲ့သူကိုသွတ်သွဲလို့ရှိရင်မှန်းနေတဲ့သူနဲ့တူနိုင်ပါမလားဗျာတူနိုင်တော့ဘူးအဲ့ကြောင့်လို့အမှန်နေတဲ့သူနဲ့တူလို့ရှိရယ်အရိယကိုသူဆွဲရယ်လည်းပဲအရိယဖြစ်နိုင်တယ်လို့ပြောရမှာပေါ့နော်တကယ်တော့မှန်နေတဲ့သူကိုသူဆွဲပြီလို့ထင်တော့ရှုံချပြီလို့ထင်တော့မှန်နေတဲ့သူရဲ့သဘောတရားကိုလည်းရှုံချလိုက်တာဖြစ်မသွားဘူးလားဗျာမှန်နေတဲ့သူရဲ့သဘောတရားကိုရှုံချလိုက်ပြီဆိုရင်အဲ့ဒီသဘောတရားကိုသူတို့ယူလို့ရပါတော့လားမရပါဘူးဗျာမရတော့ဆိုတော့ကျောင်းအရိယကိုဖြစ်ဖို့ပြောတာလားအဲ့တော့ဒီသူတွေလို့ဒါအရိယအဖြစ်ကနေပြီးတော့ဒီပြစ်တဲ့သွဲတဲ့အပြစ်တဲ့သူဖြစ်သွားပြီပေါ့ဒါကြောင့်မလို့ဒီတန်ခါတစ်ပါးတိုင်းကိုကြီးကြီးငယ်ငယ်ရွယ်ရွယ်သူ့ကိုမှတန်ခါလုံးတာပတ်လို့ဖြစ်တော့ဘူးဒါတော့ရှင်းခိုးတော့ဘူးရှင်းခိုးတော့ဘောဗျာနော်ကျုပ်နဲ့အလွန်ခင်မင်ခဲ့တဲ့ရှေးခါတို့တို့တည်းလည်းကြီးတယ်ခွန်ကြီးတွေလည်းတွေ့ပါလေဗျာနော်တွေ့တော့အဲသူတို့ကိုရှင်းခိုးတဲ့ရှင်းခိုးပြီးတော့နှုတ်ဆက်တာမလုပ်တော့ဘူးနဲ့သူတို့သွားပြီးတော့ထိလိုက်တယ်ပေါ့နော်အဲသူတို့ရဲ့ဒီဓမ္မကိုဖြစ်ဖြစ်အဲသူ့ကိုဖြစ်ဖြစ်ပေါ့ဗျာတခုတနည်းအားကိုသွားထိပြီးတော့နှုတ်ဆက်လိုက်တယ်ပေါ့နော်သုံးသေးသေးဆရာတော်ကြီးဆိုတာသူတို့ကိုမိရင်းမကတော့ထိမင်တာဗျာနော်အာသူကကျုပ်ထက်ဘိုးလောက်ကြီးပဲလို့လည်းပဲဒီတရားမှာတော့ကျုပ်ပဲဖြားတယ်ဗျာအဲလို့ဆိုတော့သူ့ဒီသွားလဲသူကထေရဝါဒဘုန်းကြီးဖြစ်နေတဲ့အတွက်ချစ်ခိုးပြီးတော့သူနှုတ်ဆက်ဘူးညာတော့အဲသူကသူရဲ့ကျုပ်ကိုမလိုသေးလဲမယူမလဲခါသူကျုပ်ကိုသိုးရည်နေတာပဲဓမ္မဝိဟာရီလောက်သွားတော့ပေါ့ညာတော့အဲဒါပဲမဲ့လို့လည်းပဲသူကဘလောက်ပဲစိတ်တည်တည်ဒါတွေရှိနေသူနှုတ်ဆက်တာကတော့ထေရဝါဒဘုန်းကြီးနှုတ်ဆက်ပြီးတော့နှုတ်ဆက်လို့ဖြစ်တော်မူသူချ
ကြည့်ကုန်မခိုးတော့ဘူးသွားပြီးတော့ထိလိုက်ခဲ့လိုက်တာလေလောက်နှုတ်ဆက်လိုက်တာပဲပေါ့ဗျာเนาะအဲတို့လည်းနားလဲပါလေအဲ့ဒီဟာဘောเนาะအဲဆိုလိုတာကတော့ဖြင့်သူတို့ဟာသီရဝါဒကိုအဲ့ဒီလိုမျိုးလို့မြင်ပေမဲ့သီရဝါဒဗုဒ္ဓဘာသာကိုတော့ဗုဒ္ဓဘာသာလို့သူတို့ကလည်းယုံကြည်နေကြတာပဲဗျာเนาะအဲ့လိုလို့ဆိုတော့ဘုရားကပြညတ်ခဲ့တဲ့ဝီနည်းတွေကိုတေယုတ်တသိဒလိဒစာကျင့်ကြတာဟုတ်ဗျာအဲ့လိုတေယုတ်တသိဒလိဒစာကျင့်ကြတယ်လို့ဆိုလဲဒါတော့မဖြစ်တာဘူးဘုရားပေါ်နေတော့အဲ့လိုမျိုးလို့အဲသူတို့ကလည်းပဲတခါလေဝီနည်းတွေကိုကျင့်ကြတာဆိုတချို့ဘုန်းကြီးတွေဆိုချင်တချို့ဘုန်းကြီးကဟုတ်ပါဘူးသူတို့ကမှဗုဒ္ဓဘာသာတွေကကြီးညိုကြတာကဝီနည်းကျင့်တာကိုသူတွေကြတာဗျအာသူတိတ်အကျင့်ကောင်းတာဝီနည်းရတရားဝီနည်းကိုတကယ်ဆောင်းတာဝီနည်းတို့ပုဂ္ဂိုလ်နဲ့အဲ့လိုမျိုးလို့သောထားထားပြီးတော့ကိုယ်ပဲဒါယုံကြည်ကြလေးစားကြလုပ်ကြတာပေါ့ဗျာနော်တကယ်တော့ဝီနည်းကတရားမဟုတ်ဘူးညဝီနည်းကအစုစည်းပဲသံဃာတွေတရားကိုထမ်းဆောင်ဖို့ရန်အတွက်အစုမဲ့လိုတယ်ပေါ့လားအဲ့ဒီအစုမဲ့တွေစီကံကလနာလေးလုပ်ပေးထားတာသူတွေတယောက်တစ်ပေါက်ဖြစ်ပြီးတော့ဘာမတွန်းလို့ပေါ့နော်အဲ့လိုအစုစည်းကိုဒါဝီနည်းလို့ခေါ်ပေါ့ဒီအစုစည်းကိုလိုက်တာချင်းကြောင့်တော့ဒီဘုန်းကြီးကလည်းပဲဘလို့မှတရားမတိုးတက်ဘူးအဲ့လိုတရားမတိုးတက်တာဖြစ်တဲ့အတွက်အစုစည်းဖြစ်တဲ့ဒီဝီနည်းကတရားမဟုတ်ဘူးလို့သူပြောပါပါတော့။တကယ်တရားလို့ကျင်တော့တရားကိုကျင့်တယ်လို့ပြောပါပါတော့။တရားကျင့်တယ်ဆိုတော့ဘယ်လိုဟာကျင့်ရမှာလို့ဆိုချင်တော့။တရားဟောထားတဲ့တရားတွေကိုကျင့်ရမှာပါတော့။တရားဘယ်လိုပြောလို့ဆိုသူမရှိတဲ့နောက်မှာသူ့ကိုယ်သာကိုးကွယ်ရမယ့်သူကိုသူညွန်ပြတဲ့အနေနဲ့ဆိုရင်။အာဘင်းတို့တရားတွေဟောပြီးပဲ။ငါဟောထားတဲ့တရားတွေဟာမင်းတို့ရဲ့ဒါဆရာဘုရားပဲပေါ့လို့ဟုတ်တယ်လို့ဘုရားကနေပြောခဲ့တာဗျာเนาะအဲအဲအကြောင်းဘို့လို့တကယ်တိုင်းဆိုရင်တော့မြတ်စွာဘုရားတော့ကိုးခွယ်ဖို့မဟုတ်ဘူးသူ့ဘာမှမရှိတော့ဘူးဆိုတော့သူ့ကိုးခွယ်လို့လည်းမဖြစ်တော့ဘူးလားဗျာเนาะသူရှိတော့လည်းပဲတကယ်ကိုးခွယ်ရတာကတော့သူဟောကြားထားတဲ့တရားဓမ္မတော့လိုက်တာလေဟုတ်လားအဲသူဟောကြားထားတဲ့တရားဓမ္မတော့လိုက်တာဆိုတော့ပုဂ္ဂိုလ်ဖြစ်တယ်လူကြီးကိုခိုးရတာမဟုတ်ဘူးပေါ့เนาะလူကတော့သူကလည်းပြောတယ်ဗျာသူကနေမွေးစားပြီးတော့ရဟန်းလုပ်ပေးထားတဲ့ဘုန်းကြီးကလေးတော်ပါပေါ့အရှင်ဝက်ကလေးဆိုတော့အဲ့ဒီဘုန်းကြီးလေးကလည်းပဲအဲ့ဒီဘုရားကိုတားကြည့်ရောဘုရားကိုတကြည်ကြည့်နဲ့လှုပ်နေအဖုရားကိုတခါတဲ့တကတ်ကတ်နဲ့လှုပ်နေဘာလို့လဲဆိုတာမျိုးလို့နဲ့တခါတဲ့ဖြည့်ဆည်းပေးနေအဲ့ဒါတော့အဲ့ဒီဘုန်းကြီးလေးကလည်းခင်မင်သားပေါ့ဗျာကျက်စွာဘုရားဒီနေ့သူနားလေလောက်တဲ့အနေထားရှိတဲ့အခါကျတော့ဟောတယ်ဗျာဘာဟောလဲဆိုတော့ဝက်ကလေးတဲ့မြဲတကယ်တော့တရားမသိလို့ရှိရင်မင်းငါ့မသိဘူးဟောတကယ်လို့ငါ့ကိုမသိလည်းပဲတရားသိနေလို့ရှိရင်အဲ့ဒါငါ့သိတာပဲဟောအဲ့ဒီလိုကိုယောဓမာနာပတ္တိသောမာနာပတ္တိဆိုတော့တရားမမြင်ငါ့မမြင်ဘူးပါတယ်အဲ့လိုပြောတော့အဲ့ဒီဘုန်းကြီးကလေးတော့ကြုံပြောတဲ့ဇာတ်ကားနဲ့ကြီးခဲ့တဲ့ဇာတ်ကားကလေးကမကြည့်ရောက်သေးဘူးတဲ့သူပဲဗျာအဲ့ဒီဘုန်းကြီးကတော့လေဘုရားအဲ့လိုပြောလိုက်တာခံရပြီတော့အခါတည်းစိတ်ပြက်ပြီးတော့စိတ်ညစ်ပြီးတော့တောင်းပေါ်တက်ပြီးတော့ကျူးစက်ချပြီးတော့ကိုယ်တည်သွားတာညာအဲ့တော့အဲ့ဒီပြောဇာတ်ကားဟာမြတ်စွာဘုရားဘယ်တော့ဖြစ်ဖြစ်ပြောလိုက်တယ်လို့သာအောင်ခြေရှားတယ်လို့ပြောကြပါဆိုတော့အဲ့တော့သူ့လိုတာကတော့သူ့သက်ရှင်နေပါလေနဲ့သူ့မြင်မိပဲဘုရားမမြင်သူ့ဝတိနော်သူ့ဝတိဘူးလို့ဆိုတော့သူ့ကိုဒီလောက်ခင်ပင်ချစ်ကြည်မြတ်လို့ပြီးတော့နေနေတဲ့သူလေးကိုသာမခင်ပင်ဘူးလို့ပြောလိုက်ပြီဆိုတော့ဘယ်လောက်သိကြည့်သွားတယ်လဲလို့ဆိုတော့ကြည့်နော်ခုနပြောသလိုပဲပြုဆွဲချပြီးတော့တော့နေသွားရတယ်လို့ဆိုတော့အလိုစိတ်ထိခိုက်သွားလို့ပြောပါပါနော်အဲအဲ့ဒီလောက်ဟာဖြစ်တဲ့ခါပဲဗျာနော်အဲ့တော့ဘုရားကသူ့မသိဘူးလို့ပြောလိုက်တယ်ဆိုတော့အဲကဂျာနဲ့ပြန်သူကတော့သိနာသွားပြီပေါ့နော်သိကွယ်သိညစ်သွားပြီပေါ့အဲသိညစ်သွားလို့လဲသူ့ကိုသူ့ကိုတကယ်သူ့ခွေးတက်ပြီးပြေးတာပေါ့နော်အဲ့တော့သူတို့ကတော့ဖြင့်သူတို့ကလည်းပဲတကယ်ပဲဘုရားကိုမသိဘူးလို့ဆိုလို့ရှိရင်ကတော့တရားမသိဘူးဆိုရင်ကတော့ဘုရားမသိဘူးညာနော်
ဘုရားမသိဘူးလို့ဆိုတော့ဗုဒ္ဓဘာသာလို့ဘာသာဆိုတာအလင်းအောင်ပြောတာဗျာနော်ဘာသာဆိုတဲ့ပါဠိစကားကဗမာလူပြည်ရဲ့အလင်းလို့ပြန်ပြောတယ်နော်အဲ့တော့ဗုဒ္ဓဘာသာဆိုတာဗုဒ္ဓအလင်းဒီကိုယောင်ကြီးကထွက်တဲ့အလင်းကိုပြောတာမဟုတ်ဘူးနော်အဲသူ့ရဲ့သဘောဓမ္မကိုဒီခါလေဆောင်ရွက်လိုက်လို့ရှိရင်ဒီလူကနေပြီးအဲ့ဒီဆောင်ရွက်နေတဲ့အားရဲ့အတန်းကြီးတွေထွက်လာမှာပေါ့လားအဲ့ဒါအလင်းလို့ပြောတာနော်ဥပမာတို့အဲကျုပ်တို့ကျောက်စာတရားတို့ဟာအဲကျောက်စာစာအုပ်ရဲ့အဖို့ပါဘာသာတို့နာမည်တို့စာတွေရှိတော့လားဗျာရှိပါဗျာအဲဘာသာအရသွင်းတဲ့ခါမှာဆိုတင်ချာတော့မှတ်ပါစေတော့တင်ချာဘာသာသမိုင်းမှတ်ပါစေတော့သမိုင်းဘာသာဟုတ်နော်အဲလိုသိပ္ပံမှတ်ပါစေတော့သိပ္ပံဘာသာဘာသာဆိုတာသိပ္ပံအလင်းသမိုင်းအလင်းတင်ချာလင်းဆက်ရှိပြီဒီမျိုးလိုပြောလို့တာပဲဗျာတော့အခုဘာသာဆိုတာအလင်းလို့ပြောတာဗုဒ္ဓဘာသာဆိုတာဗုဒ္ဓဟောပြောပြသခဲ့တယ်ညွှန်ကြားခံရတယ်တရားတွေရဲ့ကိုယ်ဒီမှာအတိအလင်းနေထွက်တာကိုဗုဒ္ဓဘာသာလို့ပြောတာပဲဗျာနော်အဲ့တော့အဲ့ဒီဗုဒ္ဓဘာသာလို့ဆိုတာတကယ်အဲ့ဒါဘာလို့ဆိုလို့ရှိရင်ငါဟောပြောခဲ့တဲ့တရားဓမ္မကိုသိကြမှာဒါအလင်းကထွက်ပါလို့ဆိုတာပြောတာပဲမဟုတ်လားဗျာအဲ့လို့ဆိုတော့ဟောဗုဒ္ဓဘာသာလို့ဆိုပြီးတာလားတကယ်တော့အဲ့ဒီအလင်းကလည်းပဲတကယ်ကျွတ်တို့ဗုဒ္ဓဘာသာတွေဟာတကယ်သာလေးထွက်နေရင်သူ့တက်သတ်ဖို့ကြတော့ဘယ်လိုမှမဖြစ်နိုင်တဲ့သူဖြစ်ဖို့မကောင်းပါဗျာ။မှန်ပါဗျာ။သူ့သာခိုးဖို့ဆိုတော့ဘယ်လိုမှခိုးတိုက်ဘူးဆိုတဲ့သူဖြစ်ဖို့မကောင်းပါဗျာ။နော်။ကျွတ်တို့ပွဲလမ်းတစ်ခုကိုများအနာကောင်းကောင်းလေးတော့စီးဝင်သွားလိုက်တယ်နော်။ပြန်လို့ရှိရင်အဲ့ဒီခဏကတော့ပြင်ပြောက်တာခံရတော့ပါဗျာနော်။ဟုတ်လို့ဆိုခူးကြတာဗျာနော်။အဲ့ဒါဘယ်သူတွေတုံးလို့မေးဗုဒ္ဓဘာသာတွေပဲဗျာနော်။သူ့အလင်းမရှိဘူး။ဆရာကမပြောတတ်ဘူးလားဗျာတော့ပြောတတ်တယ်ဒါကြောင့်မို့လို့အဗုဒ္ဓဘာသာဖြစ်ကြဘူးလို့ဒီလိုပြောရပါတော့เนาะအဲဒီလိုမျိုးသာလားဒီလိုမျိုးလူတွေရဲ့အဖြစ်ကိုကြည့်ပြီးဒီကလားအဗုဒ္ဓတရားကိုမသိကြတာနဲ့ဗုဒ္ဓဘာသာလို့ဆိုတာမဟုတ်ဘူးလို့ပြောလိုက်တာလားလို့ဆိုတော့ဒါတော့ပြောဖို့သိပ်မကောင်းသလိုကြီးပဲဗျာเนาะပြောဖို့သိပ်မကောင်းတာမကောင်းသလိုဖြစ်တာလည်းမကပါဘူးသူတို့လည်းမပြောတတ်ဘူးဗျာပါပြီလို့ရုပ်စီတော့သူတို့လည်းငငယ်ကလေးကဒီလိုကျင့်နေတာပဲဘူးဗျာတော့ဒီလိုကျင့်နေတော့ဟာကိုလည်းအတူတူသူတို့လည်းအတူတူပေါ့ဆိုရဟာမျိုးလို့ပေါ့ပြီးတော့လည်းပဲကော်ဝီနီးတွေပါလေကျင့်လာဘူးဗျာပုံကြီးဖြစ်တော့ဝီနီးတွေကျင့်တော့အော်သူတို့လည်းဝီနီးတွေကျင့်လာဆိုပြီးတော့သူတို့လည်းပဲဒါလေးစားတဲ့အနေနဲ့အော်သူတို့ကတော့ဝီနီးဗုဒ္ဓဘာသာပေါ့လေလို့ဆိုရဟာမျိုးလို့လို့တရားဗုဒ္ဓဘာသာတော့မဟုတ်ဘူးပေါ့ဗျာအဲ့ဒီလိုမျိုးလေးနဲ့ဖြည်းဖြည်းပြီးဒီကလာသူတို့အာခြေရဝါဒဘုရားပါတာလို့သူတို့ကလည်းသူတို့ကိုယ်တိုင်ကလည်းအဲ့ဒီလိုပြောတယ်ပေါ့ဗျာတကယ်ကြတော့သီရဝါဒကဘုရားဘာသာကိုမဟုတ်တာကိုတွေ့ရတယ်ပေါ့ဗျာဒါပေမဲ့ဘုရားဘာသာမဟုတ်ဘူးလို့မသိဘူးသီရဝါဒကိုသီရဝါဒကိုဘုရားဘာသာမဟုတ်ဘူးလို့မသိတော့တို့တို့ကသီရဝါဒနဲ့ခွဲတော့ပါလို့ဆိုတဲ့အခါကျတော့တို့ကတို့ဘုရားဘာသာဘယ်လိုနာမည်တတ်မှာတော့လို့ပြောတော့ဘုရားဘာသာလို့တင်တာမန်ကနေလဲလို့မဖြစ်ဘူးဗုဒ္ဓဘာသာလို့တင်တာမန်ကနေလဲလို့ရှင်ခြေတော်ဝါဒသူတို့နဲ့ဆွဲသွင်းတာဟုတ်ကြလို့လည်းပဲအဲ့တော့ကျွတ်တော့ပိစ္ဆုပ္ပန်ကာမဝါဒဗုဒ္ဓဘာသာလို့ကျွတ်တို့ကိုကျွတ်တော့ပိစ္ဆုပ္ပန်ကာမဝါဒဆိုတဲ့ဥဒေသနာလေးနဲ့ကျွတ်တို့ရဲ့ဆံမဲကိုရှိရတယ်ဖြစ်ပြီးတော့ဗုဒ္ဓဘာသာလို့လုပ်လိုက်ရတယ်ပေါ့ဗျာနော်အဲ့တော့အာပြီးခဲ့တဲ့တရေကျွတ်လာပြီနေရတော့ကဲကျွတ်တို့တကယ်ကဘာလဲရှိဘူးကျွတ်ကကြီးညာပဲဗျာလို့ဒါကြောင်ပါလေဆိုတော့လူရက်1900မဟုတ်ပါဘူးရလို့အဲ45ယောက်ရှိတာပါလို့ရုပ်ခေါ်လိုက်တဲ့အခါကျတော့လည်းပဲကိုပြစ်တို့ဘာတို့တိုင်းကရေးတို့ချီနေပြီးဘာမှမပြီးသိလာတဲ့တာမဟုတ်ဘူးပေါ့ဗျာနော်အမန်လေးပေါ်ကလူကလေးတွေပဲခေါ်လိုက်တဲ့အခါမှာသူတို့လည်းပဲမလာနိုင်တဲ့သူကမလာပြီမဲ့လာနိုင်တဲ့သူကအဲ့ဒါထိုင်ပြီးသာကြတာပေါ့နော်အဲ့တော့သူ45ယောက်ပဲဖြစ်ဖြစ်သူ45ယောက်ပဲဖြစ်ဖြစ်ကျုပ်ကြည်ညာတာပဲလို့ကျုပ်ကဘယ်လိုကြည်ညာမလဲလို့ကျုပ်ကိုပိဿုဘကမ္မဝါဒဗုဒ္ဓဘာသာလို့သိမပေးကြပါနဲ့တော့ဗုဒ္ဓဘာသာလို့ပဲသိပေးကြပါတော့လို့ပြောတယ်ဒီကတည်းကပြင်ပြီးတော့ပြေးလိုက်တာပေါ့ဗျာအဲကြောင့်ဗုဒ္ဓဘာသာလို့ဒီမဲ့သိရတော့ဗလဲပိဿုဘကမ္မဝါဒဆိုတဲ့ဟာကိုအဖြုတ်ရမလဲလို့ဆိုတာမေးချင်တယ်ရှိတာပေါ့လို့ဒါကြတော့ပိဿုဘကမ္မဝါဒဗုဒ္ဓဘာသာလို့လို့တာကသီရဝါဒဗုဒ္ဓဘာသာတို့မဟာယာနဗုဒ္ဓဘာသာတို့ဆိုရင်ဗုဒ္ဓဘာသာရှိရဥဒေသနာတွေကရှိနေတာဆိုတော့ကျုပ်ကဘာဥဒေသနာမှမမပဲနဲ့ထားလို့ရှိရင်မဖြစ်တဲ့အတွက်က
ပစ္စုပန်ကာမဝါဒဗုဒ္ဓဘာသာလို့ဒီမှာလွတ်လိုက်တာပါလို့အခုဒါပဲပစ္စုပန်ကာမဝါဒဗုဒ္ဓဘာသာကိုမဆောပစ္စုပန်ကာမဝါဒဆိုတာကိုဖြုတ်ပြချင်ရတယ်လို့ပြောတော့ထေရဝါဒဗုဒ္ဓဘာသာဆိုတာလည်းရှိဘူးမဟာယာနဗုဒ္ဓဘာသာဆိုတာလည်းမရှိဘူးဗျာအဲထေရဝါဒမဟုတ်တဲ့တခြားဗုဒ္ဓဘာသာဆိုတာလည်းမရှိဘူးဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ဗုဒ္ဓဘာသာပျောက်ချင်တယ်ဘယ်လိုကပျောက်ချင်ခဲ့တယ်လို့ဆိုလဲကြောင်ဟိုလိုပြောတယ်နေပေါင်းနဲ့1000နဲ့300လောက်ကတိတိတပါဒေါသဆိုတဲ့ရှင်ပြန်ကြီးတယောက်ကြောင်ကိုသူတို့ဗုဒ္ဓဘာသာတွေလူတိုင်းသိကြပါတယ်ဗျာနော်တိတိတပါဒေါသဆိုတာမှမသိဘူးလို့ဆိုတဲ့ဗုဒ္ဓဘာသာတော့ရှိကိုရှိဘူးလို့ပြောကြတယ်ဗျာနော်ရေကဲပေါင်း1400ရေကဲပေါင်း1400နဲ့ဘယ်လိုလဲခင်ဗျာခေါက်ကတရားစနေပြီအစ်လေးနဲ့နောက်မှခေါ်လိုက်တော့ရမလို့မရဘူးဆရာ先变了两张票，到了他先来接班来。哎，对了，除了他那些，第其他话他不着话他路是为啥不？就说啥路了，不着话他路慢点是咯。我比如办干嘛话他是那么累的，哎，先你不要站。比如办干嘛话他不着话他路，那我慢路，哎，就说还是就路路来点去慢。ခုတော့တိသွားတာကဒီထေရဝါဒဘုရားဝါဒပါဘာယနာလည်းဘုရားဝါဒပါဘုရားယနေ့အကုန်လုံးဗမာပြည်ကမကပဲနဲ့ဒီကမ္ဘာလုံးမှာရှိနေကြတဲ့ဘုရားဝါဒသန်300လောက်ရွရွလောက်တော့ရှိနေတယ်ပုံရှိတယ်ရနော်ဥရောပတွေမှာလည်းရှိတယ်အမေရိကတွေမှာလည်းရှိတယ်ဟုတ်တော့အဲဂျပန်တွေတရုတ်တွေကိုရီးယားတွေဗီယက်နမ်တွေအကုန်လုံးဒီမှာလည်းရှိကြတယ်ပုံရှိတယ်ဘုရားဝါဒတွေပေါ့ဗျာနော်အဲ့ဒီဘုရားဝါဒတွေကဣတိတမဒေါသဆိုရင်ရှင်ဘီရဲ့ညီရဲ့တင်ခါရနာတင်တယ်လို့ဆိုတယ်တတ္တယတင်ခါရနာပြီးမှအဲ့ဒီကြီးကိုဘုရားဘာသာရေးပြသွားဒီတော့ကတော့အဲ့ဒါမတိုင်ခင်ကတော့အိန္ဒိယထဲမှာပဲဘုရားဘာသာရှိတာပေါ့ဗျာအဲတင်ခါရနာလည်းတင်ပြီးရောတင်ခါရနာတင်လိုက်တာပါတင်လိုက်တော့ဆိုတော့အပိဓမ္မာကိုဒီတန်ခါရဲ့သမိုင်းတန်ခါရဲ့ကိုယ်ဝေရာဆိုတော့သူကတင်လိုက်တာလို့ဆိုတယ်အော်အဘိဓမ္မာလည်းဝင်သွားရောအဘိဓမ္မာဝင်သွားတဲ့အတွက်ငါကိုရှိပြီးသားတရားဖြစ်တယ်အရိယဓမ္မတွေကအရိယအဘိဓမ္မာကိုဘုရားဘာသာနဲ့တွင်လိုက်တော့အရိယဓမ္မတွေကပြတ်ကုန်တော့ဟာဘယ်နည်းအရိယဓမ္မအဘိဓမ္မာဝင်တာနဲ့အရိယဓမ္မာပြည့်ရတယ်လို့ပြောချင်တယ်ရှိတယ်ဗျာနော်အရိယဓမ္မာတွေကဘသူတွေတော့လို့မေးလို့ရှိရင်ခင်ဗျားတို့ကြားဘူးနေကြတယ်အမင်္ဂလာတရားတွေကလည်းပဲအရိယတရားပဲ။မေတ္တာတရားတွေကလည်းအရိယတရားပဲ။ဓမ္မစကြာတရားတွေကလည်းအရိယတရားပဲ။သတိပဋ္ဌာန်တရားတွေကလည်းအရိယတရားပဲ။ပဋိစ္စသမုပ္ပါဒ်တရားတွေကလည်းအရိယတရားပဲ။အကုန်လုံးဘုရားဟောခဲ့တဲ့မြတ်သုတ္တန်တွေဟာအရိယတရားတွေ။သူတို့လည်းအစအရိယတရားမှမသိပါဘူးဗျာ။မင်္ဂလာတရားဆိုတာဩမင်္ဂလာဖြစ်အောင်လို့ဟောတဲ့တရားပဲ။အဲ့လိုလောက်ပဲသိတကယ်တော့မင်္ဂလာသုတ်တံမှာအတိအကျပြောထားတာရှိတယ်ဗျ။ဘာပြောထားတယ်လဲလို့ဆိုတဲ့ကျတော့အဲဘဟုဒေဝပဒုသာသမင်္ဂလာနိအသိတေယုတ်ဆိုတော့တောင်းပန်တဲ့အတွက်ဟောတယ်ဆိုတဲ့ကျတော့အသိဝနသမာလနာအနိတာနိသာတိဝနာအိတမင်္ဂလာမဟုတ်တမှာပေါ့ဗျာ။တကယ်တော့လူမိုက်ကိုမမိဝဲလို့ရှိရင်မင်္ဂလာဖြစ်တယ်။မင်္ဂလာမှအမျက်ဆုံးမင်္ဂလာဖြစ်တယ်။ပညာရှိကိုမိဝဲလို့ရှိရင်လည်းမင်္ဂလာပေါ့။ဒါလည်းအမျက်ဆုံးမင်္ဂလာပဲ။အဲ့ဒီမြတ်ဆုံးမင်္ဂလာတွေဖြစ်တော့ဘာဖြစ်တယ်လဲလို့ဆိုတော့ဣဋ္ဌာရိဓာနိကတ္တဝါနသဗ္ဗထမပရာတိတာအဲတကယ်လို့ပြန်အဲ့ဒီတရားတွေကိုကြည့်ပြီလို့ဆိုလို့ရှိရင်တော့ဘေးရန်သူကမှသူ့ကိုမအောင်နိုင်ဘူးတဲ့ပြောတယ်ဗျတကယ်တော့ဘေးရန်သူကမှမအောင်နိုင်ဘူးလို့ဆိုတာသူဘယ်တော့မှမရှုံးတော့ဘူးလို့အိပယ်ရောက်တာပေါ့နော်အဲ့လိုဘယ်လိုမှမရှုံးတော့ဘူးလို့ဆိုတာဟာအရိယတရားရတဲ့သူကမရှုံးတော့ဘူးတကယ်အရိယတရားရတဲ့သူဟာတကယ်ကိုဒါညှိချတော့တာလို့ပြောကြပါလို့เนาะအဲ့ဒါကိုပဲနိဗ္ဗာန်ပြောတာဗျာเนาะဘယ်လိုဘသူကမှအနေယူလို့လည်းမရတော့ဘယ်လိုကလည်းမရှုံးတော့ဘူးလို့ဆိုတာတကယ်ကိုဒါအရိယဖြစ်လို့ပဲเนาะနိဗ္ဗာန်ရောက်လို့ပဲလို့ပြောပါပါเนาะအဲ့တော့ဒီမင်္ဂလာတွေဟာနိဗ္ဗာန်ကိုရောက်စေတဲ့တရားတွေဆိုတော့ဒါအရိယတရားတွေပဲမဟုတ်လားဗျာမင်္ဂလာကတရားလေ
တရားဆိုရင်မိဘမြောက်ဖို့ပဲတကယ်လို့မင်္ဂလာဖြစ်တဲ့မင်္ဂလာရဲ့ဆက်ကျင်ပဲလုပ်ပြီးဆိုတော့မတရားဘူးပေါ့အဲလူပိုက်ကိုမိဝဲကြီးကပ်ပြီးနေပြီးပညာရှိကိုဆက်ကျင်ကန့်လန့်နေလုပ်နေပြီဆိုရင်ဒါတွေကတော့မင်္ဂလာတွေပြတ်ပြီပေါ့လားအဲ့မင်္ဂလာပြတ်ရင်ဟောမတရားတော့အဲ့မတရားတော့ဘူးဆိုလို့ရှိရင်သူချမ်းသာလို့ရပါမလားဗျာဟောအဲ့သူငြိမ်းချမ်းလို့မရတော့ဘူးတော့မငြိမ်းချမ်းတဲ့ဒုက္ခပဲရတော့ပါလို့ပြောရမှာပေါ့နော်အဲ့ဒါလို့ဆိုလို့ရှိရင်မင်္ဂလာကတရားပဲဗျာမင်္ဂလာတရားဆိုတော့ငြိမ်းချမ်းဒုက္ခကိုဖြစ်စေတာပေါ့လို့ပြောရမှာပေါ့နော်အဲ့တော့မင်္ဂလာသုတ်တံကလည်းအရိယသုတ်တံပဲဗျာမေတ္တာသုတ်တံကလည်းအရိယသုတ်တံပဲဗျာအာမေတ္တာပွားပါမေတ္တာပွားပါဆိုရင်မေတ္တာပွားတယ်ဆိုတာအာတတဝါအေးအလုံးကြမှာကြပါစေဆက်သာကြပါစေအခုတော့ပွားနေကြတယ်ဗျာနော်ကြည့်ရတော့ကြပါကြသပါစေဆိုလို့ကြပါပါလားဗျာချမ်းသာကြပါစေဆိုတာနဲ့လဲကြပါချမ်းသာကြပါလားဗျာတော့ဘယ်သူမှမဖြစ်ဘူးအဲဘယ်သူမှမဖြစ်တာဖြစ်နေတယ်ဘလို့ဘတ်လိုက်တာတိုးနဲ့တူချစ်မိတာလည်းမဖြစ်ကြဘူးဗျာတော့တကယ်လို့လားမြတ်စွာဘုရားဟောကြားတော်မူတဲ့အတိုင်းတကောဥစုစသူဥစုစသူသောသတ္တနဲ့မင်္ဂလာတရားတစ်ခဲနဲ့အဲမေတ္တာတရားတစ်ခဲနဲ့ငါးချက်ကိုဟောထားခဲ့တယ်ဗျာတက်ကဆိုတာအော်သူများတွေမတတ်နိုင်နေတယ်မသွားနိုင်နေတဲ့ဟာလေးတွေကိုယ်ပါလေသွားနိုင်နေဆိုဒါလေးကိုအကူညီလိုက်ပါပေါ့နော်အဲ့လိုကူညီရင်တို့တို့မိတာလည်းဖြစ်သွားမှာမဟုတ်လဲကနော်ဥစုစားဆိုပြီးတော့သူ့ကိုတကယ်လို့သူပြောင်းောက်ပြားပြီးဖြစ်အောင်သူကလုံနေတော့ပါလေကိုယ်ကမထူဘူးမငောက်ဘူးပေါ့နော်အဲတကယ်ကိုပဲသူ့ဖြောင်းဖြောင်းမမကလေးပြောပေးတယ်ဆိုတာနော်အဲမရိုက်ဘူးမပုတ်ဘူးပေါ့ဗျာသူ့ကိုချောချောပေါ့ပေါ့ကလေးခါလေးပြောပေးတယ်ပေါ့ဗျာဒါဆိုရင်တော့ဥစုဒါလည်းမိတာပဲဗျာတော့သူ့စုဆိုတဲ့သူ့ပေါ်မှာစိတ်ထားပါတယ်ခါလေဖြောင်းမမကလေးထားလိုက်တော့သူ့စုပေါ့နော်စိတ်ထားလဲဖြောင်းမထားတယ်အပြောပြုလည်းပဲဖြောင်းမမပြောတယ်ပြုတယ်သူ့ဝဆလို့ဆိုပြီးတော့သူကနေကိုယ်တော်တခုကြံကြံပေးတယ်ဆိုလို့ရှိရင်အေးအဲ့ဒါဟုတ်လားအဲ့ဒါဟုတ်တယ်ဆိုရင်အားကျူးစားပြီးတော့လုံဆောင်အောင်ပါပေါ့ဆိုတော့ဒါသူ့ဂရီပေးလိုက်ပါပေါ့ဗျာနော်သူ့ဝဆဆိုရင်အဲ့ကြတယ်မတကယ်မိတာအဲလူနဲ့လူတို့နဲ့သူဟောဒီမိတ္တဆန္ဒကျက်အတိုင်းသာကြောက်ရွံ့ကနေတယ်လို့ဆိုလို့ရှင်ဒီသူ့ကိုဘယ်သူမှနှိမ့်ဆက်လို့မရဘူးညာဟုတ်ပါတော့ဘယ်သူမှတတ်ဖြတ်လို့လည်းမရဘူးညာညှင်းဆဲလို့လည်းမရဘူးညာနော်အဲ့လိုဆိုတော့လူတယောက်နဲ့တယောက်မနှိမ့်ဆက်ကြဘူးတတ်ဖြတ်ကြဘူးညှင်းဆဲကြဘူးဆိုရင်ညှင်းညွတ်ကြမှာမဟုတ်လားဟုတ်ပါပါဗျာအခုပြောမယ်ဆိုရင်တော့စိတ်ကောင်းစီဆိုတဲ့ဒီဥပယောင်းလိုက်ကောင်းဆောင်တဲ့ပုံစံညာဆိုတော့သူတို့ကနေပြီးတော့တရားတွေပြက်လိုက်တာဟာမိပြီးခါလားအဲတရားပြက်တာကိုလူမရှိပါဘူးသူတို့ဆန္ဒပြကြတယ်လေသူကဆန္ဒပြတဲ့သူတွေကိုခေါင်းကိုတရက်နဲ့ပြစားသွားသူတွေခိုင်းတယ်ဆန္ဒပြလာတဲ့သူတောင်မှခေါင်းတရက်နဲ့ပြစ်တယ်လို့ဆိုတာတော့အဲဒီဆန္ဒပြရတဲ့သူတွေကလည်းကဲပြန်ပြီးတော့စိတ်မတူကြပါဘူးလားဗျာဟောစိတ်တူပြီးခါလားအေးမင်းတို့တဏှာရှိလို့မင်းတို့တဏှာနဲ့ပြစ်တယ်ဆိုအဲ့လိုလည်းပဲလုံတဲ့တဏ္ဍတော့ရှိရမှာပေါ့ဆိုပြီးတော့ဟောတဏ္ဍတွေလုတ်ပြီးကြလားတဏ္ဍတွေကိုင်ဆောင်ပြီးပြည့်နေကြပြီဟုတ်လားဗျာတော့ကဲပြည်တော်ကျွတ်တိုင်းပြည်ကြီးဟာဟောဖြစ်ဒီလေးကလည်းဖြစ်တော့မယ်ဒီသာဟုတ်နော်အဲ့လိုသခိုင်းတိုင်းတို့ဘာလို့ဆိုလို့ရှိရင်ဖြစ်ဒီလေးတော့ဖြစ်နေပြီလို့ပြောရမှာလို့ရှိတယ်ဗျာနော်အဲ့ဒါဘာဖြစ်တာလဲမကြီးချမ်းတာတော့ဘာဖြစ်လို့မကြီးချမ်းတာလို့ဆိုတော့တယောက်တယောက်မေတ္တာပဋ္ဌာန်းလို့ပေါ့နော်မေတ္တာပဋ္ဌာန်းလို့ဆိုတာဘာဖြစ်လို့သူကလည်းမဟုတ်တာကိုလုပ်လိုက်တယ်ပေါ့နော်ပြောလိုက်ကလည်းပဲမဟုတ်တာလုံးလိုက်တယ်ဆိုတာသူ့ကိုသုံးတာဖြစ်နေဓာတ်ဥပေးရမယ်လို့တောင်းတယ်ကွာအာဥပဒေကပြေလို့မရဘူးလို့ဟောသူ့ကပြောလိုက်ပြီဆိုတော့ဗျာအဲ့လိုသူ့ကိုဓာတ်ဥပဒေဖြစ်နေတခါတက်တာတိုးပေးရမယ်လို့ပြောတာအာတက်တာလည်းတိုးပေးလို့မရဘူးပေါ့တခါတိုးပေးပြီပဲပေါ့အဲ60နှစ်6နှစ်လောက်ဖြစ်ပြီပေါ့နော်5နှစ်လောက်ဖြစ်ပြီပေါ့အဲ့လိုဖြစ်တော့မရဘူးလို့ဆိုတယ်ကွာသူကနေပြီးတော့ဖြစ်ကုန်ဖြစ်မှာဖြစ်မှာအဘိဓုရေတော့ဖြင့်သူ့อยู่มาပဲဆိုသူ့อยู่လည်းမရဘူးခြေခံမှုတွေကသမတကိုဖန်ဆီးလို့မရဘူးဟောသမတကိုသွားပြီးတော့သူ့ရဲ့တပည့်ကိုဖန်ခဲလိုက်ရောဗျာเนาะဖန်ခဲလိုက်တော့သမတဖားမိုက်ပြီးမရှိဘဲနဲ့သမတကိုဖန်လိုက်ပြီဆိုရင်ခြေခံမှုတွေကိုသူချိုးဖောက်လိုက်ပြီဗျာเนาะခြေခံမှုတွေချိုးဖောက်လိုက်ပြီဆိုရင်เนาะတရားရဲ့ဥတွေကိုဖြတ်တာတွေမကပဲနဲ့တိုက်ပြီးရဲ့ဥတွေတော့သူကဖြတ်လိုက်ပြီလို့ဆိုရခဲ့ကြတော့အော်သူတို့လွန်ပြီလို့ပြောကြလို့ပါဗျာနော်ဒါဆိုတော့အလိုမရှိလို့ရှိတယ်ကျတို့ဆန္ဒပြကြပြီလူတွေကအဲဆန္ဒပြတဲ့သူတော့တဏှာနဲ့ပြည့်ပါကွာဆိုတော့ဟောတဏှာနဲ့ပြည့်ပြီကွာနော်တ
နဲ့နဲ့ပြတာတစ်ခါလည်းမဟုတ်နှစ်ခါလည်းမဟုတ်ခါခါပြည့်လို့အဲဆန္ဒပြတဲ့လူတွေတေးကြီးကုန်ကြပြီပဲအေးတို့လည်းမခံနိုင်တော့ဘူးကတို့လည်းပဲလက်နဲ့ကိုခါရဲချောက်ပြီးလောက်ကဲပြီးခါလာမင်းတို့တုတ်ပြတော့မှာပဲဆိုတော့ဒီလူကလည်းတုတ်ပြကြတော့တာဗျာနော်တုတ်ပြတော့ကဲဒီလူနဲ့ရက်နဲ့ရှိရဖြစ်တယ်ဗျာဒီပခပြည့်ရဖြစ်ပြီမဟုတ်လားဗျာနော်ကဲဒီလိုရဖြစ်ပြီလို့ဆိုတော့ငြင်းချမှာမလားဗျာဘာဖြစ်လို့ငြင်းချတာတော့မေးမိသားပြက်လို့ပေါ့နော်ဘာလို့မိသားပြက်တာတော့ဆိုတော့တရားကနေစပြီးချိုးခေါလိုက်တော့ကျန်တဲ့သူကမခံနိုင်တာဘူးဗျာတော့ပါဗျာအဲ့လိုဖြစ်သွားတာဗျာတကယ်တော့မငြင်းချမ်းဘူးလို့ဒီလိုပြောရမှာပေါ့သူတို့တိုက်ပြဗုဒ္ဓဘာသာတိုက်ပြဆိုရင်ဗုဒ္ဓဘာသာတရားမိသားလည်းဗုဒ္ဓဘာသာတရားမဟုတ်လားမင်္ဂလာလည်းဗုဒ္ဓဘာသာတရားမဟုတ်လားကဲဒါဆိုရင်တော့မင်္ဂလာတွေမိသားတွေကိုပွားလိုက်တယ်ဆိုရင်ကိုယ်ကအမတော်ဓမ္မစကြာတွေမသိဘူးပဋိစ္စသမုပ္ပါဒ်တွေမသိဘူးဟုတ်တော့မာတိဥထာနေကိုမသိဘူးထားပါတော့ဗျာမသိတော့မှလည်းမင်္ဂလာကိုတွေ့ပွားပါမိတ္တာကိုတွေ့ပွားပါဒါဆိုရင်ကိုဒီတိုင်းပြန်ညှင်းချနေမှာပဲမဟုတ်လားဗျာအဲညှင်းချင်ကြဘူးပြတော့ဘာဖြစ်လို့ညှင်းချတာလို့ဆိုတော့ဩဘုရားဗုဒ္ဓဘာသာတိုက်ပြလို့သာပြောတာဗုဒ္ဓဘာသာရဲ့ဟောပြောမှုသွန်သင်မှုတွေကိုရထားတဲ့တိုက်ပြမှာမဟုတ်တာပဲလို့ဘယ်လိုပြောမှာမဟုတ်လားဗျာနော်တကယ်တော့ဗုဒ္ဓဘာသာတိုက်ပြဆိုရင်ဗုဒ္ဓဘာသာကိုကူဆောင်ပြီးတော့ညွန်ပြနေတဲ့လူရှိရမှာမဟုတ်လားခင်ဗျာကူဆောင်ပြီးညွန်ပြနေတဲ့သူကမရှိဘူးဆိုတဲ့အခါကျတော့ဒီတိုင်းပြည်ကသီလဝါဒတွေရဲ့ဥဆောင်ပြီးညွန်ပြနေတာမဟုတ်လားသိချေတရားရှိတဲ့ယွာတရားဆိုလို့ရှိရင်အ ਨੇ စုံဘုန်းကြီးကြောင့်တရားတော်ရှိတော့တာမဟုတ်လားအဲ့ဒီဘုန်းကြီးကပဲဒီလူတွေကိုဥဆောင်ပြီးတော့ညွန်ပြတာမဟုတ်လားဩလာပြီးဒီကလာဒီကလည်းသီလလေးယူမယ်ဆိုရင်လည်းအာအနာတိပါဒဝရဝနီအရိငါဒနာဝရဝနီနဲ့သူပြင်ကြလိုက်တာပေါ့နော်သူလမ်းညွှန်လိုက်တာပဲပေါ့နော်လမ်းညွှန်ရဲ့သူ့အတ္တပတ္ထဲကဘယ်လိုအမြင်နဲ့ပတ္ထဲနေရာမှာတုံးလို့ပါလဲသူကမပြောဘူးညာနော်အဲသူပြောတာကြတော့လေဘယ်လိုပြောလို့ဒီတော့ငရေလားမဆိုလို့ပတ္ထရာဟာဟောသူပြောတာမဟုတ်လားညာကျွတ်တူကျွတ်တူရဲ့မိဘနေပြီးတော့ငေငေတည်းကပြောပါတယ်အဲပတ္ထကောင်းအဲအဲ့လိုမျိုးလို့ပြောစိတ်တွေကိုကျွတ်တူကအဲ့ဒီကပြောစိတ်တွင်းနေရာဖောက်ပြီးရဲနေအောင်ပြောစိတ်တွေထွက်လာပြီဆိုရင်ကျွတ်တော့လေဒီပြောစိတ်တွေကိုမဟုတ်တယ်ဗျာအဲ့လိုဆိုတော့ကျွတ်တော့တဲရည်နဲ့ဖို့တော့တာပေါ့လေပြောစိတ်တွေအမလီသွားမဖို့နဲ့ဒီတော့ဘွားချလို့ရှင်နေနားရီပါတော့ဖိတ်ကုန်ပါနှာခေါင်းတွေပါတော့ပေါက်ပါမမဟုတ်တော့ဘူးပေါ့သူကဒီလိုပြောတယ်ဗျာဒါကျွတ်တော့မိအားကျွတ်တော့သူတင်တာအဲ့သူဒါဘရားရတာလို့ဆိုသူလည်းဘုန်းကြီးတွေကရတာပြောပါပေါ့နော်ကဲဒီဘုန်းကြီးတွေကဘုရားရဲ့လမ်းညွှန်ချက်တိုင်းသွန်သင်တာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာအဲ့လူစီအဲ့ဘုန်းကြီးတွေသွန်သင်တာဗုဒ္ဓဘာသာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာကဲဗျဗုဒ္ဓဘာသာမဟုတ်တော့ကျွတ်တို့စီအစ်တီဗုဒ္ဓဘာသာမဟုတ်တာရောက်လာတာလို့ပြောကြပါစို့နော်ဟုတ်ပါဘူးအဲ့တော့ဩသူတိုက်ပြီးကတောက်ကြောက်ဖြစ်ပြီးဒီကလာတိုက်ကြခိုက်ကြလွတ်လပ်ရေးရတယ်ဆိုကြတဲ့ကနော်လွတ်လပ်ရေးရတာဆိုခင်ဗျားတို့မွေးခင်ကြတဲ့ရလို့ပြောပါပါနော်ဒီနေ့ကျွန်တော်ကတော့မွေးပြီးပေါ့ဗျာနော်အဲ့ဒါတော့ခင်ဗျားတို့လည်းကြီးရဲ့သူဖြစ်တာဟုတ်တဲ့ရှစ်ခက်တဲ့၄နှစ်ဖြစ်ပြီဆိုတော့ကျွတ်တို့ခြေနှစ်မတိုင်ခင်ကဟိုကျွတ်တို့၅နှစ်လောက်ကဒုတိယဆိုတာစီကဖြစ်လာတယ်ဆိုတော့ဒီတက်မှာဝေးပြီးသားလူတော့ကြောက်ပါမရှိအောင်ပြီလို့ပြောပါတော့เนาะအဲဒုတိယဆိုတာစီဖြစ်ပြီးတော့အဲစစ်ကခိုင်အင်္ဂလိပ်ကတော့နိုင်တော့သွားတယ်နိုင်တော့တခါဘုညိုထားနေပြီးတော့ခါပြပြီးတော့ခေါင်းတော်အင်္ဂလိပ်ကိုတခါနဲ့တောက်ဆိုပြပါဘာပြောလွတ်လပ်ပြီးပါတယ်အဲ့တော့လည်းပြန်ပြီးတိုက်နိုင်အားလည်းသိမရှိတော့ဘူးလို့ဆိုတဲ့အခါကျဒီလူတွေကလည်းမတို့တိုက်မှာပဲဟာပေါ့တို့ကမပေးရင်အဲ့တော့ပြေးလိုက်တာကောင်းပါတယ်သူလွတ်လိုက်ပြေးလိုက်တာပေါ့နော်လွတ်လိုက်ပြေးလိုက်တော့ကျွတ်တို့10နှစ်လောက်တော့ဖြစ်လာပြီပေါ့နော်အဲ10နှစ်လောက်ဖြစ်လာပြီးကြတဲ့ကလွတ်လိုက်ရပြီးကြတဲ့ကကျွတ်တို့တိုက်ကြည့်လည်းပဲရဖြစ်ကြတာဗျာနော်အဲဒါလည်း community နဲ့အစိုးရနဲ့ရဖြစ်ခရင်းနေနဲ့အစိုးရနဲ့ရဖြစ်ဟုတ်နော်အဲ့ကချင်နေရလဲနောက်ပိုင်းကျတော့ခါရရဖြစ်ရှမ်းနေလဲရဖြစ်အကုန်ဝုန်းပါပဲဗျာပြုလို့တက်ပြီပါခါရပြီးတော့သူကလေးဒီပြီးနေခုနှစ်ခုရှိတယ်ခုနှစ်ခုလုံးနဲ့ရမဖြစ်တဲ့ပြီးနေရှိလို့လာကြနော်သဘောပထားတဲ့သဘောပထားတဲ့ပြီးနေလို့ကိုမရှိဘူးရနော်မေမတို့ဘုရားဘာသာတိုင်းကြီးရဖြစ်ကြတာပဲနော်မေမတို့မေတ္တာတရားဟုတ်တော့လားနော်တကယ်လို့သာမေတ္တာတရားကိုဘုရားဘာသာတပည့်တိုင်းကနေပြီးတော့ပေါ်များနေတယ်လို့ဆိုလို့ရှိရင်ဘယ်လိုလုပ်ပြီးတော့တိုက်ကြမှာတော့ဗျာနော်ကြီးကြမှာပေါ့နော်အာမင်းလောက်တာကြီးကမဟုတ်ဘူးမင်းလောက်တာကြီးကကတော့သိနေတာနေတယ်အဲ့လိုမျိုးလို့ဖြစ်နေတယ်ဘယ်လိုပြင်လောက်ပါအောင်လဲဆိုတာပြောပါမဟုတ်လားဗျာအချိန်ချင်းပြောပြီးဆိုရင်တစ်ခါလည်းပြင်ပါပါဗျာနော်မ
မေတ္တာနဲ့ပြောရင်မမြင်မဲ့ကမနေပါဘူးညာနော်။သူကလည်းမေတ္တာထားတယ်လို့ဆိုရင်နော်။သူကလည်းကို့မေတ္တာထားတယ်၊သူကလည်းသူ့မေတ္တာထားတယ်ဆိုရင်သူကနေသူ့ပြောတဲ့ဟာကတကယ်အကြောင်းအကျိုးနဲ့ညီညွတ်နေတယ်လို့ဆိုရင်သူကလည်းမြင်ပါပါဗျာနော်။အဲ့လိုဘဝနဲ့ငါပြောတာတိုင်းပြင်ပြီးမပြင်တော့ခံဆိုင်မယ်ပွားဆိုပြီးတော့ထိုက်ချတော့ဗျာနော်။အေးဘင်းတို့လည်းပဲငါတို့ထားတဲ့အတိုင်းနေနေမနေလို့ရှိရင်ငါတို့ကလည်းဘင်းတို့ဖိပဲပွားတယ်တော့ဖိရလို့လည်းဖိတိုက်ရလို့လည်းတိုက်တယ်ဆိုတော့တိုင်းပြည်လို့ရဖြစ်နေတာဗျာ။အနည်းပေါင်း80ရှိပြီလားဗျာ80ကျော်ပြီလားဗျာတော့သဘုံထားတယ်နိုင်တာပေါ့နော်ဘယ်မှာမှကဘာပေါ်မှာဘယ်မှာမရှိဘူးလေဗျာအဲ့လိုသဘုံတက်တန်းရှိနေတိုင်းပြည်ပေါ့ဗျာနော်ကဲကြည့်တော့ဗုဒ္ဓဘာသာတိုင်းပြည်ကြမှာပဲသဘုံတက်တာလည်းရှိသေးရှိနေပေါ့ဗျာနော်သဘုံဆိုတာတကယ်တော့ရပ်ဖြစ်နေတာပဲဗျာဆိုရတယ်နော်ကဲအဲ့လိုရပ်ဖြစ်နေတာမေတ္တာရှိလို့လားဗျာမရှိလို့ပါဗျာဟောမေတ္တာမရှိလို့ရပ်ဖြစ်နေတာလားမေတ္တာဘာလို့မရှိတာလဲဗုဒ္ဓဘာသာဟုတ်လို့လားဗျာမဟုတ်ပါဘူးဗျာမဟုတ်လို့မေတ္တာမထားနိုင်ပါဗျာเนาะအဲအဲ့လို့ဆိုတော့ဩလို့နိုင်ငံရေးအနေထားလဲသူတို့လည်းပဲနိုင်ငံရေးကိုလိုက်စားတာမဟုတ်ပါဘူးလို့လည်းပဲနိုင်ငံရေးခွင့်ကြီးတဲ့မှာကိုယ်ကလည်းပဲရှင်းတန်းလာရတာဆိုတဲ့ကိစ္စမြင်တာပေါ့เนาะဩဘယ်ဟာတွေတော့မှားနေလဲဘယ်လူမှမှားနေမဲဆိုတော့ဗျာเนาะအဲအကုန်လုံးမှားနေကြတာဆိုတဲ့ကိစ္စတော့အဲလုံးတဲ့သူကလည်းမှားတယ်ခါနဲ့ခါရတဲ့သူကလည်းမှားတယ်လို့哦呀拉勒လို့ပြောတယ်ကိုဘုရားဘာသာကိုပြန်ပြီးမသုံးသလို့တောင်မရတော့ဘူးမဖြစ်ဘူးလားဗျာဖြစ်ပါတယ်ဗျာဖြစ်တော့တာဗျာအဲ့ဒီခါကျတော့ဟာတကယ်ကျတော့သူတရားလေးတွေသူကပြောတယ်လို့ဖြစ်ဘူးဟာတကယ်တော့လူမှုဖြစ်ရတယ်မှာသုံးသရမှာပဲလို့သာပြောဖြစ်လာပြီပေါ့လေနော်အဲ့ဒီတရားသုံးသလိုက်တဲ့ခါကျတော့ဩငါတို့ဘုရားဘာသာကဝီနီးနဲ့ကျင့်နေတာကိုပဲဘုရားဘာသာလို့မှတ်နေတာကိုပေါ့နော်တကယ်တမ်းကတော့တရားတော့ဖြင့်ကြောက်နေတာ ው လို့အဘိဓမ္မာတရားကိုဘယ်ရွာဖြစ်ဖြစ်ဣတုပိစီယောအတ္တမကြားတဲ့ရွာလို့ရှိပါမလားဗျာရှိဘူးဣတုပိစီယောကဗုဒ္ဓတရားလားလို့ပြောဗုဒ္ဓတရားလည်းမဟုတ်ဘူးဗျာနော်အဲ့ဒီဣတုပိစီယောအစရှိတဲ့ဟာတွေကိုမြတ်တာဖတ်တာတွေလုပ်တဲ့အတွက်ပါဖြစ်လို့တရားလို့ပြက်ကုန်မင်္ဂလာတရားလည်းပြက်ကုန်ဟောက်လို့မင်္ဂလာတရားပြက်တာဣတုပိစီယောအစရှိတဲ့ဟာတွေပြောတာတွေပါတော့ကျဲဓာတ်တိပရမတ်တိပြောတာအဲ့ဓာတ်တိပရမတ်တိကိုသိသိချာချာကြည့်လိုက်လို့ရှင်တော့အာဒါလူပဲလို့ဆိုတာလေဓာတ်ပရမတ်ကလူရှိဒါတော့ယောက်ျားပဲဒါတော့မိန်းမပဲလို့ဆိုတာလေဓာတ်ပရမတ်ကယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးအဲ့လိုဆိုရင်လူလည်းမရှိဘူးယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးမိတ်ဆွေလည်းမရှိဘူးယန္တူလည်းမရှိဘူးဘာရှိလို့ပရမတ်ပဲရှိတယ်အဲ့ပရမတ်ကိုမင်းတို့မမြင်လို့ပါလို့ပြောပါတော့နော်ပရမတ်ကိုမြင်ရင်ဘာမှမရှိတာဖြစ်ပါမယ်ပရမတ်လည်းမရှိဘူးဖြစ်ပါမယ်ပရမတ်မြင်ရင်ပရမတ်ပါတောင်မရှိတော့ဘူးဖြစ်သွားပြီဆိုလို့ရှိရင်တော့ဘာမှမရှိတာတော့တုံညတယ်တုံညပဲရှိတာလို့ပြောကြပါတော့နော်အဲ့ဒီတုံညရှိမြင်သွားပြီဆိုရင်အဲ့ဒါနိဗ္ဗာန်မြင်တာပဲတဲ့အဲ့ဒီသူဟာဗုဒ္ဓဘာသာပေါ်တယ်နော်သီလဝါဒအဲ့ဒီပြောတာဟာဗျာအဘိဓမ္မာအဲ့ဒီပြောတာတော့ကျုပ်တို့ရဲ့အဖိုးတွေရောဖွားတွေရောသာသာပေါ့နော်ရှေးခါကလေးကတရားလုပ်ခင်ကြတဲ့သူတို့ကနိဗ္ဗာန်ရပါလို့ဘုရားနိဗ္ဗာန်ရပါလို့ဘုရားနဲ့ဘုရားတည်းယုံတဲ့ဆုတောင်းနေကြတာဗျာနော်အဲ့ဒီနိဗ္ဗာန်ရခြင်းလို့မလို့ရပါလို့ဘုရားတည်းအားမရပဲနဲ့တော်တဲ့ထွက်ပြီးကလာတရားပြသူမရှိတော့ကိုယ်တယောက်တည်းဒီပရမတ်ကိုရှုကြတာနော်တော်တဲ့ထွက်ပြီးကလာတဲ့ပြောင်းမှသွားပြီးရှုကြတော့နော်အဲ့တော့ဘာဖြစ်တော့ဒီတော့ဘယ်သူဖြစ်ဖြစ်လှုပ်ရင်တော့လေလှုပ်တာတော့ဆွဲတာပဲဗျာနော်အဲအဲ့ဒီလိုနဲ့ဆွဲပြီးတော့ညဆိုဗုဒ္ဓဘာသာဥကြီးဖြစ်သွားကြတာပေါ့နော်တကယ်တော့သူတို့ဗုဒ္ဓဘာသာလားဆိုဗုဒ္ဓဘာသာလည်းမဟုတ်ဘူးဗျာနော်ခြေထောက်ဝါသာဘာသာဗျာခြေထောက်ဝါသာရဲ့အလင်းပဲပေါ့နော်ခြေထောက်ဝါသာဘာလင်းပေးလို့ဆိုပရမလင်းပေးတာဟုတ်ဗျာနော်သူတို့ဗုဒ္ဓဘာသာကပရမလင်းပေးတာမဟုတ်ဘူးအရိယာလင်းပေးတာနော်အရိယာလင်းဆိုတာကတော့တရားတယ်မတရားဘူးတရားတဲ့အတွက်အကျိုးများတယ်မတရားတဲ့အတွက်အကျိုးနည်းတယ်ကျလေးချက်ပေါ့ဗျာနော်အကျိုးများတာရဲ့အကျိုးနည်းတာရဲ့တရားတာရဲ့မတရားတာရဲ့ဆိုတော့ဒီကျလေးချက်ကအရိယာတရားပဲအဲဘာမှမရှိတော့ဘူးလို့ပြောချင်တရားဆိုတာရှိပါမလားဗျာရှိပါဘူးဗျာတရားဆိုတာလည်းရှိပါတော့မလားဗျာမကြီးမချမ်းနဲ့ဖြစ်နေတယ်ဆိုတာလည်းရှိပါမလားဗျာကဲကြီးကြီးချမ်းချမ်းဆိုတာလည်းရှိပါမလားဗျာကဲအရိယာတရားလေးချက်အရိယာပစ္စာလေးချက်ပျောက်တော့တာဗျာနော်အဲ့တော့ဟိတုပိစီယောအာရမဏပိစီယောတွေကအဲ့ဒါကိုဖြောက်ပြီးကြတော့တာဗျာနော်အဲ့တော့တတ်နိုင်သမျှဒီအဲ့ဒီအဘိဓမ္မာတရားတွေဖြစ်နေပရမတ်တရားတွေဟာတော့ဖြင့်တရားကပယ်ခဲ့တဲ့အစွန်းရောက်တဲ့ဒ
တရားတစ်ခုလို့ဟုတ်တော့လားနော်အဲ့လိုဆိုတော့ဒီအစိုးရတဲ့တရားဖြစ်နေမှာတော့ဘလောက်ပဲဘုရားပြောခဲ့တဲ့အဝီနည်းတွေကိုကျင့်ပြီးနေကြပါတယ်ဆိုလဲသူတို့ကပြောပဲဆိုရင်တော့ဒီအရိယတရားတွေကိုအတိုက်လိုက်အုံလိုက်အစုလိုက်ပြုံလိုက်ထားဆောင်ဖို့ရံအတွက်ထားဆောင်နိုင်ဖို့ရံအတွက်အားရှိအောင်လို့ဒီဝီနည်းကိုပြည့်ညတ်ခဲ့တာဗျာအဲ့ဒီဝီနည်းပြည့်ညတ်ခဲ့တာကိုဒီဝီနည်းနဲ့တော့နေကြပါရဲ့အဲ့ဒီအစုလိုက်အပြုံလိုက်ကြည့်ရနေပြီးတော့တရားထားဆောင်လာဆိုတရားမဟုတ်တာကြီးတော့ထားဆောင်နေဒီလူတွေဗုဒ္ဓဘာသာလို့ပြောလို့ဖြစ်ပါလားဗျာ။ဖြစ်ပါပါဘုရား။ဩမဖြစ်တော့ဘူးလို့ပြောတဲ့ခါကျတော့ဩဒါဆိုရင်တော့ပြောတော့မှကိုဖြစ်မှာပါပေါ့။အဲထေရဝါဒဟာဗုဒ္ဓဘာသာမဟုတ်ဘူးလို့ဆိုတာကိုပြောတော့မှကိုဖြစ်မှာပါလို့အကျုပ်စီထဲမှာပေါ်တာပေါ့ဗျာ။ဟောတော့ကဲဒီနေ့သတင်းညွတ်တော့ငါတော့ပြောတော့မယ်လို့အသက်လေးပဲကြီးသွားပြီပေါ့နော်။ကြီးသွားပြီဆိုတော့ဒီဒီဗုဒ္ဓဘာသာတွေဟာဗုဒ္ဓဘာသာမဟုတ်ဘူးလို့ဆိုရကြောက်တိတူပါလဲပဲငါတယောက်ထည့်ပဲရှိနေပြီးတော့တာပေါ့အဲ့တော့ငါဘာမပြောရင်လည်းပဲငါတည်သွားလဲဘာသူမှမနောက်ထပ်မတိလို့မပြောရင်ကြားရှိနေတော့ပါပေါ့ဟုတ်နော်အဲ့တော့ဗုဒ္ဓဘာသာမဟုတ်ဘူးလို့ဆိုရကြောက်ကိုကဝီနည်းလဲသိအဘိဓမ္မဓမ္မလဲသိအဘိဓမ္မလဲသိလို့ဆိုရခကြအဲ့တော့ငါပြောမှကိုဖြစ်မှာပဲလို့မတည်ခင်တော့ဒါပြောရမှာပဲလို့ဘလောက်အန္တရာယ်ရှိနေနေဆိုပြီးတော့ပေါ့ဗျာနော်အဲ့တော့ထေရဝါဒဗုဒ္ဓဘာသာဟာဗုဒ္ဓဘာသာမဟုတ်တဲ့အတွက်ထေရဝါဒဘာသာပဲဟုတ်တယ်ထေရဝါဒကပြောတဲ့အဘိဓမ္မာရဲ့အလင်းရောင်ကိုပဲလူတွေကိုပေးနေတယ်ပေါ့ဗျာနော်ဘာမှမရှိတာရဲ့အလင်းရောင်ပဲသူတော့ပေးနေတာမဟုတ်လားအဲလို့ဆိုတော့ဒါထေရဝါဒဘာသာပဲဗုဒ္ဓဘာသာမဟုတ်ဘုရားရဲ့နိဗ္ဗာန်လည်းမဟုတ်ဘူးဒါထေရဝါဒရဲ့နိဗ္ဗာန်လို့ပဲပြောတော့မလို့ပဲပေါ့နော်အဲကြောင့်မလို့ထေရဝါဒဗုဒ္ဓဘာသာဟာသူ့တရားတည်ပြီးတော့ဗုဒ္ဓဘာသာကိုအားတော့ဖြုတ်လိုက်တော့ပဲလို့ဟုတ်တော့သူတို့ကဗုဒ္ဓဘာသာမဟုတ်ဘူးထေရဝါဒဘာသာပဲပေါ့နော်ဒါလို့ဆိုရင်သူတို့ဒီကဗုဒ္ဓဘာသာကိုဖြုတ်လိုက်ပြီဆိုရင်ဘုသူဒီမှာမှဗုဒ္ဓဘာသာဆိုမကြံတော့ဘူးဒါလို့ဆိုရင်အားလည်းပဲအဲငါတော့တကယ်ဗုဒ္ဓရဲ့အလင်းရောင်ကိုပဲယူသူလို့ဆိုတော့ဗုဒ္ဓဘာသာဆိုတဲ့အခါကျတော့ငါတယောက်တည်းဗုဒ္ဓဘာသာဖြစ်တော့ပြီဆိုရင်အဲ့တော့ငါတယောက်တည်းအတွက်လည်းပဲရှိရနေပြီးတော့ဗုဒ္ဓဘာသာရဲ့ရှိရနေပြီးတော့ဝိသေသနာတစ်ခုခုနေပြခံနေကြမလို့ဟာလို့အဲကြောင့်ပိဋကဘာကာမဝါဒဆိုတာလည်းပဲအဲ့ဒီကနေထုတ်လိုက်တော့ပဲလို့ဟောကျုပ်ကလည်းဖြစ်တာပေါ့ဗျာနော်အဲကျုပ်တို့ရဲ့တပည့်တွေကိုကျုပ်တို့ကပိဋကဘာကာမဝါဒဗုဒ္ဓဘာသာလို့ခင်ဗျားတို့ကိုအတိပေးထားတယ်ခင်ဗျားတို့လည်းအဲ့ဒီအတိနဲ့နေထိုင်နေကြတယ်အဲ့ဒါထုတ်ကြတော့လို့ပိဋကဘာကာမဝါဒဗုဒ္ဓဘာသာလို့မှတ်ကြတယ်တော့ကျုပ်တို့ကိုဗုဒ္ဓဘာသာလို့ပဲသာမန်မှတ်ကြတော့ကျုပ်တို့ကတခြားဗုဒ္ဓဘာသာနဲ့ပြိုင်ပြီးနေတဲ့အနေအထားမျိုးမရှိတော့ဘူးဖြစ်တဲ့အတွက်ဗုဒ္ဓဘာသာဆိုရင်သူရင်ပဲအလုံးနဲ့ပဲသိသွားကြမှာပေါ့လို့ဘုရားရဲ့အရင်းကိုရတယ်ဒါပဲဟောလို့အဲ့တော့လို့အဲအဲ့ဒါကိုဒါတိရဝါဒဘာသာလို့ပဲကျုပ်တို့ဒီကပြင်ပြီးမှတ်ကြအောင်ပေါ့တကယ်လည်းပဲတိရဝါဒဗုဒ္ဓဘာသာပေါ့မှာကျုပ်တို့အနေနဲ့တရားဓမ္မအပိုင်းဆိုင်ရာနေပြီးတော့အာမထနိုင်တာလေးသားနေတာလည်းပဲဖြစ်ခဲ့ပြီးသားပဲပုံပါလားဟုတ်ပါရဲ့အဲ့လိုဖြစ်ခဲ့ပြီးသားဆိုတဲ့အခါကျတော့သူတို့တွေနဲ့သူတို့ဖြစ်ဘာမှသိလို့ရှင်တာဆိုတာမဖြစ်တော့ဘူးပေါ့ဗျာနော်ဩဒီတရေကျုပ်ပြီးတော့ပါပဲထင်တယ်နော်ကိုသားထက်တို့ရဲ့အဖေပြေးတယ်ပေါ့နော်ဟမ်တော်သလေးလားပြောလားအဲ့အဲ့လိုဆိုရင်တော့အဲ့ဒီတုန်းကပဲတခါတည်းအဲဦးသားထက်တို့ရဲ့အဖေကနေပြီးတော့ကဲငါတို့တဲ့ဒါစာပြုတ်စာအဲစာပြုတ်တဲ့အနေနဲ့အားလုံးကိုဘုရားသခင်တွေကိုပြသတဲ့အနေနဲ့မင်းတို့အမေကိုငါတော့ဒီတိုင်းပဲတူယူလိုက်တော့ပါပေါ့အဲဘယ်ဘုန်းကြီးနဲ့မှလည်းပဲအထရဏဂုတ်တင်းနေတာဆိုတာမလုပ်တော့ဘူးပေါ့ဒါထေရဝါဒလူကလုပ်တာမဟုတ်လားဗျာတော့ဘဝအမြင်နေနဲ့လုပ်တာဟုတ်ရတော့တော့ဘဝအမြင်နေနဲ့လုပ်တာဆိုတော့အေးငါတို့လည်းပဲမထူပါဘူးအဲ့လိုပဲလုပ်လိုက်တာကောင်းပါတယ်ဆိုပြီးတော့လုပ်လိုက်လို့ရှိရင်ဒါနောက်မှာအဲ့ဒီတည်းကတို့ပဲလေလူလောက်ကာတာပဲတို့ကြောင့်လည်းလူလောက်မှာပဲနဲ့လုံနေတော့ပဲလေအဲ့တော့အဲအဖေလုတ်တဲ့သူကနေပြီးတော့အဲသူ့ရဲ့8000ဒီဖြစ်တဲ့မင်းတို့အမေကိုပေါ့နော်အဲမင်းတို့အမေကိုငါတော့ဖြစ်ဒီတိုင်းပဲကျူလိုက်တော့ခဲဆိုပြီးတော့ခိုးကြီးမှာပေါ့ပါပဲနဲ့သူကကျူလိုက်တော့တယ်သူပြောတယ်ကနော်အဲ့တော့ဘာလဲလို့မေးလို့ရှိရင်အဲထေရဝါဒဗုဒ္ဓဘာသာလို့ဆိုတဲ့ပုဂ္ဂိုလ်တွေကိုအဲဗုဒ္ဓဘာသာမဟုတ်တော့ဘူးလို့ဆိုတဲ့အခ
ငါလည်းရှိနေတာဖြစ်နေတဲ့သူတို့ညောပြချက်ကြီးနဲ့တော့တို့လုံနေလို့မကြိုက်တော့ဘူးလို့ဆိုတဲ့သဘောမျိုးနဲ့လုံလိုက်တာလို့ပြောရမှာပါဗျာ။အဲ့တော့ပိစုပန်ကမ္မဝါဒဘုရားဘာသာတွေဟာပိစုပန်ကမ္မဝါဒဆိုတာကမြတ်စွာဘုရားရဲ့ယူထားတဲ့ကာယယူထားဘူးရတော့အဲအဲ့ဒါလေးကိုဥဒေတာလုပ်ပြီးတော့ပိစုပန်ကမ္မဝါဒဘုရားဘာသာလို့လုပ်တာဘူးရတော့ခုကျတော့ဒါလုပ်ဖို့မလိုတော့ဘူးလို့လို့လျောက်ပါသွားပြီလို့ဘုရားဘာသာနဲ့ပါလို့ဟုတ်တော့အဲ့တော့ဘုရားဘာသာဆိုတာလည်းတခြားမရှိတာဖြစ်တဲ့အတွက်အဲ့ဒီဝိသေသနာကြီးနဲ့လည်းသူကလုံမနေတော့ဘူးလို့ဆိုပြီးတော့ပြောပါနေပြီးတော့ငါ့ကိုအဲ့လိုမျိုးအတိမတ်ပြုပေးကြလို့ဆိုတာမျိုးလို့ပြောလိုက်တယ်လို့ပြောရပါပါဗျာတော့အဲ့တော့အခုလည်းပဲအဲ့ဒါလေးကိုအဲ့ဒီကဲပဲဒါကြားပြီးတော့ဖိုက်ယူပေးတာပါလို့ပြောရပါပါတော့အဲ့ဒီကနေဆက်ပြီးတော့နည်းနည်းလေးပြောကြမယ်ဆိုရင်တော့အေးခရီးကိုသူကိုယ်ွယ်တယ်ဆိုတာတကယ်တော့ရှင်းတူတော်လို့ဆိုတာကနာမည်ကွာရှင်းတူနော်ရှင်းတူဆိုတာရှင်းအရှင်းဆိုတာယုတ်လို့ပြောတာနော်အဲကျုပ်တို့ဘုရားရဲ့အယုတ်အတုပေါ့နော်ရှင်းတူဆိုတာအယုတ်အတုပဲနော်အဲကျုပ်တို့ဘုရားရဲ့အယုတ်အတုကိုကျုပ်တို့ဘုရားအစ်စ်မဟုတ်တော့ကျုပ်တို့ဘုရားရဲ့အယုတ်ပါအတုနော်အဲအဲ့ဒါဆိုဟာတကယ်တော့ဘုရားအစ်စ်ဖြစ်တဲ့ကျုပ်တို့ရဲ့ဗုဒ္ဓဘုရားအသက်ရှင်ပြီးနေတော့ဟာကွာမလေးမင်းငါကြည့်နေပြီပဲအဲတရားမကြည့်ရင်ငါမကြည့်ဘူးပြတယ်ပြောလိုက်တာကြာကဲချီချောက်လာကြနော်ချာပါတယ်ခင်ဗျရုပ်စိတ်ကိုတော့မသူဘုရားလို့ပြောဦးနော်ပါပါဟုတ်တော့အခုရုပ်တုကြတာကဲကျုပ်တို့ဘုရားလို့လုံးလို့ကောင်းပါမလားခင်ဗျကောင်းပြန်နော်အဲဒီလိုရုပ်ပုံမှာရုပ်ပုံသာလားလို့မေးတော့လည်းပဲအကြီးရုပ်ပုံကြီးတို့ဘာတွေလို့ဆယ်ဟာတွေလည်းရှိရပါမယ်ခင်ဗျာအဲ့ဒါလေးလည်းပဲတကယ်တော့ယုတ်အတုတော်အစ်စ်တော်မှတခါလေယူသွားနေပြီးတော့သူ့ကိုကိုယ်ကဘုရားတရားမသိဘူးရှင်ငါမသိဘူးဟာတော့ငါမသိပဲနဲ့ငါယုတ်ကိုပဲမင်းတို့ဖြစ်ခဲ့တာလို့မလုပ်ပါတော့လို့ဆိုတာပြောပါပဲပေါ့နော် SCD ဆိုတာလည်း CD ဆိုတာလည်းဥဒိတာပဲဗျာတော့သူ့ကိုပဲယဉ်ညွတ်ပြီးတခါလာတည်ထားတဲ့အရာကို CD ခေါ်တာပေါ့နော်ဘာလို့ CD ဆိုတာဥဒိတာ CD ခေါ်တာပါဗျာတော့အဲကျုပ်တို့ကမေးသေးတယ်အဲ့ဒီတော့နေပြီးတော့မေဦးမမေ့နိုင်တဲ့အတွက်အုပ်စုတစ်ခုလောက်ထားတယ်ဆိုတာအမေ့စီအဖေသေးတယ်အဖေကိုမမေ့နိုင်တဲ့အတွက်ကျွတ်တော့နေပြီးတော့အုပ်စုတင်ထားတယ်ဆိုတာလည်းပြည်လို့ခေါ်တာနော်ကမားတော့စီတီလို့ခေါ်မြဲမရှိလို့ဘလို့အုပ်စုလို့သာခေါ်တာပေါ့နော်အုပ်စုကစီတီပါပဲဗျဘာပြမှာရှိသည်မလူသေးတွေရဲ့အတင်းတိုင်းမှာလောက်ထားတဲ့အုပ်စုမှမြတ်စီတီတွေကြီးတယ်ပါလို့ပြောပါပါပေါ့နော်ကိုဖေထိမ့်မကိုမေထိမ့်မအဲ့လိုဟောကြနော်အဲအထိမတ်ကိုပြည်ဒီလို့ခေါ်တာပဲเนาะပြည်ဒီဆိုတဲ့စကားကအထိမတ်ဆိုတဲ့အထိပဲရှိပါလေဗျ။အဲကြောင့်မလို့အဲ့ဒီပြည်ဒီတွေကလည်းပဲပေါ်လိုက်မှဖြစ်ချင်းဒါတော့ကျွတ်တို့ဘာမှပြေမဆိုရင်ပွားသက်တက်နေအောင်ပဲဗျာတော့ပါဗျာ။ကျွတ်တို့လွတ်လပ်ရေးကိုကြောက်တိုင်ကြီးတိုက်ခါလေဗျာเนาะလွတ်လပ်ရေးကြောက်တိုင်ဟာလည်းတကယ်တော့ပြည်ဒီပါပဲဗျာကျွတ်တို့လွတ်လပ်ရေးရဲ့အထိမတ်ကြီးပြည်ဒီပဲမဟုတ်လားပါဗျာ။အဲ့ဒီလိုပဲဘုံကျုပ်ကြီးရုပ်တို့ခါလည်းမြို့နယ်တွေမြို့နယ်တွေတိုင်းမှာလှုပ်လှုပ်ဒါတွေလည်းပဲစီတီပါပဲကနော်ယုတ်တူတွေပါပဲနော်အဲအဲ့လိုဆိုတော့ဒါတွေကတကယ်မဟုတ်ဘူးလို့သူပြောကြတယ်ပါနော်အတူတွေပါလို့အဲ့တော့အဲ့ဒါတွေကိုလည်းပဲကျွတ်တို့ရဲ့တကယ်အရိယာရဲ့တရားဓမ္မကိုသိနေတဲ့သူတွေကတော့ဘယ်မှာအယုတ်အစ်စ်တော့မှရှိတယ်ဘုရားရှိနေတယ်ဝါတော့မှသူ့ကိုမမြင်ဘူးသူ့သူ့ကိုဘယ်တော့ပဲဘုရားမမြင်လို့ရှိရင်တော့ပြင်သူ့မြင်သူမဟုတ်ဘူးလို့ဆိုတာမျိုးလို့ပြောပြီးလေဆိုရင်တော့ကျွတ်တော့ပြည့်အဲ့ဒီစီတီတွေတို့ကိုသွတ်တော်တွေကတ်နေရတာတွေတို့ပန်းတော်တွေကတ်နေရတင်းနေရတာတွေတို့ရေချမ်းတော်တွေကတ်နေရတာတွေတို့ဆိုရင်ကဲလုံးကြဖို့ဟုတ်ပါမလားဗျာဟုတ်ပါဗျာတကယ်တော့ကျွတ်တို့ဖီးရလက်ထက်ကိုယ်တိုင်ကသုံးကိုဘယ်သူကတင်ညလို့တော့အဲဆိုကွာသွတ်တင်နေဆိုတော့နတ်ကိုထူလာကြတော့နတ်တင်နေခွာပါတော့အဖီးရလူလာကြတော့လည်းဖီးရတင်နေလို့လည်းတော့တော့သူပြောတာပါတော့တကယ်တော့ဘုရားတင်နေဆိုတာဘုရားသူတာပါပဲဗျာတော့ကျုပ်တို့ဘုရားရှိတော့ဘယ်သူကနေပြီးတော့သွန်းနေလူနေလို့လဲသူ့အိမ်ကိုလာပြီးတော့သွန်းလာခံတဲ့အိမ်ကသာလေသူ့ကိုသူ့အိမ်မှာရှိတဲ့အဲတမင်းကလေးဟင်းကလေးတချို့ပေါ့နော်လောင်းလိုက်တာပဲဖြစ်ပါလေဗျာကျုပ်တို့ဘုရားရဲ့တပည့်ထဲမှာရလာတဲ့သွန်းတို့ဟင်းတို့ဆိုတဲ့ဟာကစဉ်းစားကြည့်လို့ရှိရင်အဲအတော်သိပြစရာကောင်းမယ်ပုံရှိတယ်လို့ပြောရမှာပါဗျာအခုခေတ်မှာကျွတ်တို့ရွာတွေမှာမွဲတယ်လို့ဆိုတော့မှလည်းပဲမလီအသားမစားတဲ့အရင်လိုတော့ဖြစ်ခုခေတ်မှာမရှိတော့ဖြစ်နေပြီနော်ဘယ်ကျွတ်တို့ငယ်တော့ကတော့
အိမ်နေမှာအသာစားနေနေသူကခနေနေပါဗျာနော်လေသာရှိရင်တော့သူခံကြည့်အသားရေတစ်ခွက်မှမရစေရဘူးဟုတ်တော့အဲဒီလိုမျိုးလိုဖြစ်တယ်လို့ကိုရှိခဲ့ကဆိုရင်တော့အသားရေဆိုတာဝေးရောဣတိရေတောင်မှာတကယ်ကျုပ်ရဲ့အပြည့်စုံရမယ်မဖြစ်ဘူးညာနော်ဟောလို့ဆိုတော့ရှိခါကတော့လူတွေလည်းညံ့ညတယ်ဗျညံ့ညတဲ့အတွက်မိုးရွာလို့ရှိရင်တော့တစ်ပင်ဆိုင်ပြီပဲဤရွက်ပင်နေဣတိပင်မေးတယ်ပေါ့ဗျာမိုးမရွာဘူးဆိုရင်တော့မိုးအဲ့မိုးမရှိတော့ဘူးမိုးကုန်သွားပြီဆိုရင်တော့ဣတိပင်လည်းမဆိုင်ကြတော့ပါဘူးဗျာဤရွက်ပင်လည်းမဆိုင်ကြတော့ပါဘူးနော်အဲ့လိုဆိုတော့ဥဒုယာတိကလေးကအေးပြီးတော့ညံ့တာလေးအခုလိုလေးရှိနေသေးတယ်ဆိုရင်တော့ဣတိရွက်ပင်နေဆိုင်ကြတာရှိတယ်ပေါ့ဗျာနော်အဲကျုပ်တို့ရက်ဒေတာလို့အပူဝဲဒေတာဆိုလို့ရှိရင်ဘာမှမရှိဘူးကျုပ်တို့ငယ်တော့ကဆိုရှင်မောင်ရက်တောင်ရှိအဲကျုပ်တို့နဲ့နှစ်တိုင်လောက်နှစ်မိုင်လောက်ဝေးတဲ့နှစ်မိုင်လောက်ဝေးတဲ့ဈေးလေးတစ်ခုကို9ရက်တည်းလေးအဲ့ဒီဈေးလေးသွားပြီးဒီကလာဟိုဘက်ကစားရည်တွေဘာတွေရှိတဲ့နေရာနေပြီးတော့အဲရှင်မောင်ရက်တွေဘာတွေခူးလာပြီးရောက်လာတယ်ဘာတွေရှိတာပေါ့ဗျာကဲအဲ့ဒီဈေးလိုက်ပြီးရှင်မောင်ရက်ဝင်ရတယ်ဗျာအဲ့ဒီဈေးလိုက်ပြီးခရီးသီးဝင်ရတယ်ဗျာစားရှိပြပေါ့နော်အဲ့တော့ဟင်းသီးရွက်ကိုအဲ့ဒီဈေးလိုက်ဝင်မှာပဲစားရတယ်ငါမှတော့ဟင်းသီးရွက်အခုမှမရှိဘူးအဲမိုးတွင်းတော့ရှိတာပေါ့နော်အဲဆောင်းဥပလောက်လည်းပဲတော့စားရတာပေါ့နော်အဲဆောင်းဥပလောက်ဆိုရင်မိုးတော့ရွာထားလို့ရှင်းတန်းနေတယ်တီရွက်ပင်တွေကကုန်ပြီပေါ့နော်အဲ့လိုဆိုရင်စားကြတော့မရှိတော့ဘူးအချောက်တွေပဲရှိတော့ခရီးသီးစားကြရင်ခရီးသီးအချောက်လတ်ထားအဲဘူတီစားကြလဲဘူတီချောက်လန့်တာဟုတ်နော်ဘူတီချောက်တို့ခန်းတီချောက်တို့နောက်ချင်းမောင်တီချောက်တို့ပေါ့ဗျာနော်အဲ့ဒါကြီးစားခဲ့ရတယ်မှတ်ရပါလေဗျာနော်ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ဟောလူတွေကလည်းပဲစိတ်ထိုးထိုးထွက်ထွက်အသိဉာဏ်လည်းမရှိကြဘူးဟုတ်လားသူ့ဟာသူဖြစ်ရင်တော့လုံကြသေးပြီမဖြစ်မလုံကြဘူးဗျာနော်အဲမဖြစ်မလုံကြဘူးလို့ဆိုတဲ့အခါကျရှင်းခါကလူကတော့ကိုယ်ဆိုးမှာပေါ့လို့ပြောလာပါတော့နော်ခမင်းတော်မဒီစပါးထွက်တဲ့ဆန်ခမင်းရဖို့သူတို့ဖျားရဲ့တပိတ်ကိုကြည့်လိုက်ရင်ရှိမှမဖြစ်ဘူးပြောစီတဲ့မှာအာဝါဒူးတို့ဆတ်တို့ဟုတ်ကဲ့နော်အဲလိုမျိုးလိုဖြစ်နေလို့ဖြစ်နေကြနော်အလူတမဲဆတ်တမဲနေရအာကျွတ်တို့ဖျားစားရတာလည်းပဲတကယ်ကိုစီးရင်မှာလို့ကျွတ်တို့ပြောချင်နေကြနော်အခုကျတော့ဆွတ်တော်ဝဲတွေကမြဘာပြေတပြေလုံးကြည့်လိုက်ကွအခုလုံးမြဘာပြေတပြေလုံးကဆွတ်တော်ဝဲတွေကိုသိလိုက်ရင်ကွတခါပုံကြီးနဲ့ထည့်တော့မှလောက်မှာမဟုတ်ဘူးနော်ပုံနဲ့ထည့်ထားတော့ပြေတော့မှာလောက်မှာမဟုတ်ဘူးဗျာအဲ့တော့ဩမဟုတ်တာကြမှာလုံနေကြတာလို့ပေါ့နော်ဘာလို့မဟုတ်တာလုံတာလို့မသိလို့ပေါ့ပေါ့ဘာလို့မသိတာတော့လို့ဆိုတဲ့ခင်ဗျာဘုရားဆိုတာကိုဘာလို့မသိတော့လို့ပေါ့လို့ဟုတ်တော့အဲမသိတော့တဲ့ခါကျတော့မှန်ပြီးချောက်လို့နေကြတာပေါ့ဗျာနော်အဲအဲ့ဒီပုံစံတွေဟာဗုဒ္ဓဘာသာကိုမဟုတ်ဘူးလို့ဒီလိုပြောရမှာပေါ့ဗျာနော်အဲ့ဒါသီလဝါဒဘာသာဝင်နေလို့ဒီလိုပြောရမှာဗျာနော်ဒါလေးနားထဲမှာဝင်ပါစေတော့ဆိုပြီးတော့ထပ်ထပ်ပြောတယ်လို့ဒီလိုမှတ်ပါဗျာနော်ဟုတ်ပါဗျာအဲဟုတ်ပြီဥသာထည့်အဲ့ဒါလေးကိုဥသာထည့်အဖေကလည်းပဲဒါအဲ့လိုပြောတယ်ဆိုကြောင်းလေးပြောပေးလိုက်ပါဗျာနော်တကယ်ကြတော့ဒါကိုယ့်ရဲ့ဆွေမျိုးတော်တဲ့လူကြီးတွေပြောပါတော့မဟုတ်ပါဘူးဗျာကိုယ့်နဲ့မိတ်ဖြစ်ဆွေဖြစ်တယ်ဆိုရင်အမှန်ကန်မဟုတ်တာကိုကိုယ်တည့်ပေးလို့ရမယ်ကိုယ်တာဝန်ရှိတယ်မဟုတ်လားဗျာအဲအတက်ခံမဲ့လူမှတော့တည့်ရမှာပေါ့နော်တဲ့ပခံတဲ့သူတွေတော့သွားရံဖြစ်ပြီးတဲ့နေလို့မဖြစ်ဘူးပေါ့နော်အဲသွားပြီးတဲ့ပြီးနေလိုက်တော့ရံလို့လွတ်လိုက်ပါပေါ့နော်ရံလို့လွတ်လိုက်လို့ရှိရင်ကိုယ်သွားတဲ့ပြီးမှပို့ပြီးရံသူဖြစ်သွားလိမ့်မယ်ဗျာနော်အဲလိုပေါ့တကယ်တော့ကိုယ်မိတ်ဆွေကိုတော့ကိုတိနေတဲ့ဟုတ်တယ်လို့ဆိုတဲ့ဟာလေးတော့သူသာလက်ခံမယ်ဆိုရင်တော့မိစ္ဆာတရားနဲ့ကိုကနေပြီးတော့ပြင်ပြပေးဖို့တော့လိုတာပေါ့ဗျာနော်အဲအနည်းဆုံးကိုပြပါတော့ကိုသားသမီးတို့ကိုဆွေမျိုးတို့ဆိုတာတော့ဒါပြင်ပြကြပါတော့အလုံးတဲ့သွားကြမှာအလုံးမတဲ့တော့ကလည်းကိုတယောက်တဲ့တယ်ဆိုရင်ကိုတယောက်ကနေပြီးတော့နောက်တယောက်စီရောက်နောက်တယောက်စီရောက်နဲ့တစ်ဆနဲ့အမှန်ကိုပြန်ပြီးသွားမှာမဟုတ်လားဗျာနော်တို့တို့ဘာပြေပါရှိခါကအခုလိုမျိုးလိုတည်ကြီးဝလာဆိုတဲ့ဟာမျိုးတွေကအိမ်ငေါ်ကြီးဆိုတဲ့ခါရှာရှာနေပါပါနော်အပြောဒီအုံကြီးတော့ရှိရင်ရှိမှာပေါ့ဗျာနော်အလိမ်ငေါ်ကြီးတော့ရှိမှာပါအလိမ်ငေါ်ကြီးရှိတယ်လို့ပါတဲ့ဒီဟိုတော့သောဘာတိဆိုပဲရှိမှာတော့ပေါ့နော်ကျွတ်တို့ငယ်ငယ်ကကိုသောဘာတိမရှိတော့သေးဘူးညာတော့အဲ့တော့စထရောဘယ်ရီဆိုတာလည်းပဲကျွတ်တို့တိုက်ပြီးမောက်မှာမဟုတ်တာကြီးဆိုတော့လည်းပဲရှိမှာတော့ပေါ့နော်ဒါပါလဲလို့မေးလို့ရှိရင်တပြေးတပြေးနေပြန်လာတာဗျာနော်အဲပြန်လာတဲ့ခါကျတော့
ောက်ဆုံးပဲကြဖြစ်နေစေတော့အကုန်လုံးကြတော့တာပါပဲဗျာနော်အဲ့လိုပဲလူမှရှိတဲ့တရားလည်းပဲကိုကတော့တရားရှိနေရလေကိုကတရားရှိနေမှကို့ဒီကတရားနေပြီးတော့ဟိုတယောက်စီကူးဆက်လိုက်ဟိုတယောက်စီကူးဆက်လိုက်တယ်နောက်စင်တော့တရားလောကကြီးဖြစ်မသွားနိုင်ဘူးလားဗျာအဲဖြစ်သွားနိုင်တာဖြစ်တယ်ပဲဒါကြောင့်အခုပြောတဲ့အဲဗုဒ္ဓဘာသာတရားဆိုတာလည်းပဲတကယ်တည်းဆိုရင်တော့ဗုဒ္ဓဘာသာမဟုတ်တဲ့သီလဝါဒဘာသာကိုလည်းပဲဗုဒ္ဓဘာသာလို့ထင်နေမိတာတို့မဟာယာနဘာသာကိုလည်းပဲဒီကမ္ဘာလုံးကလည်းပဲဗုဒ္ဓဘာသာလို့သိနေတာတို့ဒါသူတို့မှားကြတာပဲဗျာနော်သူတို့မှားကြတာတွေကိုမှားတယ်လို့ဆိုတဲ့အကြောင်းကိုမသိဘူးလို့ဆိုလို့ရှိရင်ကတော့လည်းပဲပြောอยู่လည်းမရှိလည်းသိတော့သိကြပါမလားဗျာမသိကြဘူးလို့ဆိုလို့ရှိရင်ကတော့လည်းပဲဒီမှားလည်းပဲဘယ်လိုလုပ်ပြီးမြင်မှာမလို့ဗျာနော်ဒီမှမပြင်းဘူးလို့ဆိုရင်ညွတ်တို့ဗုဒ္ဓဘုရားတော်ဖြစ်တယ်ကဲကိုတာဝါနေစီယာဖြစ်သွားရတယ်လို့ပြောရပါဘူးလားဗျာနော်အဲ့တော့သူကတော့ဖြစ်တကက်တခက်တနဲ့နဲ့လူလောကအတွက်တရားရှာလာခဲ့တာနော်တရားရှာလာခဲ့တာကိုသူ့ရဲ့ပရိသေဘာဆံပြီးတော့နှစ်ကလေးတရား150နေရာလောက်ရောက်တယ်ဆိုပဲဟောသူတရားလုံးလုံးသုတ်သုတ်ပြောက်သွားပြီဗျာနော်အဲ့ဒါလိုပြောက်သွားပြီလို့ဆိုရင်နော်ဟာဒီလူကြီးတော့ဖြစ်ပဲဖြစ်ဖြစ်မလဲလို့ဆိုတာလို့တကယ်သူသာရှိတော့မှသိမကောင်းတော့ဖြစ်ပါလားနော်အဲတကယ်အတိုင်းကတော့အဲ့လိုမျိုးလိုဖြစ်ရလေအောင်ကိုကနေပြီးတော့ကိုသိထားတဲ့ဒီဗုဒ္ဓဘာသာဆိုတဲ့ဟာကိုတော့ဖြစ်ငြင်းငြင်းမြတ်မြတ်ထုတ်ကြပြီးဒီကလားကိုယ့်ကိုယ်ပေါ်မှာတကယ်ဗုဒ္ဓသင်္ဟာရဲ့အလင်းရောင်ကိုရနေအောင်လုပ်အောင်ပါဗျာနော်အလင်းရောင်ရတဲ့ဆိုဝေဝင်းနဲ့အလင်းတွေထွက်နေတာကိုပြောလို့တော့မဟုတ်ပါဘူးဗျာနော်ကိုသိတရားကဟိုတစ်ဖက်သူတွေနေကြည့်လိုက်လို့ရှိရင်အာသူကပြန်ဟုတ်ပါလားလို့ဆိုတဲ့အလင်းကိုမြင်ရတာပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အချင်းရောက်ကိုကပွားပေးကြပါပွားနိုင်ကြပါစီလို့ဒီလိုမျိုးလို့ပြောရပါတယ်နော်အဲ့ဒါလေးလည်းပဲအဲ့လိုပဲသတိကျွတ်တော့ညင်ညာထားခဲ့လို့ကျုပ်ကလည်းအဲ့လိုသိပေးကြပါလို့ဆိုတာမျိုးလေးကိုပြောလိုက်တာဖြစ်ပါတယ်ကနော်ကဲဒီလောက်ပြောဆိုချက်နဲ့ပဲညီကိုချုပ်တော့မယ်နော်တနားကြီးလောက်ပြောနေကြရှိရနေဒီနေ့တနားကြီးခွဲဖြစ်သွားပြီဆိုတော့နည်းနည်းပိုးကြပါပြီနော်တနားကြီးတော့တော့ပိုးကြပါပြီဆိုတဲ့အားလေးကိုဝါသနိုင်ကြတယ်ဆိုရင်ဝါသနဲ့ထိမှခင်နဲ့၃ချိန်လောက်ဓာတ်ခေါ်ပြီးတော့ပဲအဆုံးသတ်ကြတော့သူကြာ